ျွန်တော်နေမရတော့တော်နေလို့ခေါ်ပါတယ်နောက်တာနေမဲတဲ့ဟာကြော်ညာထားပြီးတိုင်းပဲဒီနေ့ဆက်သမိုးဆိုတဲ့စီးပွားရေးအခွင့်အလမ်းနဲ့လက်ရောက်ပြီးတော့မိတ်ဆက်ပေးတဲ့သူကတော့အလိုက်လီလာကြီးအမရယာလူရှင်လီတာမိတ်ရောင်းလို့ဖြစ်ပါတယ်အိုကေအရင်ကမှကျေးဇူးတင်တယ်နောက်ထပ်ကျေးဇူးတင်ရမယ့်သူကတော့နီးပြပဲဖြစ်ပါတယ်ဒီစီးပွားရေးမှာကျွန်တော်တို့မှအလိုက်ရှိတဲ့ပြင်နီးပြလည်းရှိရဟုတ်ကျွန်တော်ဒီနေ့ဒီစီးပွားရေးမှာလက်တွဲခေါ်လမ်းပြနီးပြပေးခဲ့တဲ့သူကတော့ Blue Diamond Clan Init Diamond ရတို့ပိုင်ဆိုင်ရတယ်ဒီတော့မစလောဘဖြစ်ပါတယ်โอเคအလိုင်းကောနီးပြကောအရန်ကမှကျေးဇူးတင်တယ်ကျွန်တော်ဒီနေ့ဒီညမှာကျွန်တော်တို့ကိုအခွင့်အလမ်းပေးတဲ့အလိုင်းတွေရှိတယ်လက်တွဲခေါ်တင်ကြပို့ချပေးတဲ့နီးပြတွေရှိတယ်ဒါဟာဒီစီးပွားရေးထဲမှာဝင်လာတဲ့သူတိုင်းအတွက်အကောင်းဆုံးကျေးဇူးတင်ရမယ့်သူတွေပါကိုယ့်ရဲ့အလိုင်းတွေကျေးဇူးတင်လားတင်ပါတယ်ကျွန်တော်ကျေးဇူးတင်တဲ့ဆိုရင်ပတ်နဲ့ကျေးဇူးမတင်နဲ့ကျွန်တော်တို့ကဒီနေ့လက်တွေ့လှုပ်ဆောင်မှုတွေနဲ့တက်တည်ပြမယ်နောက်ဒါဝါအောင်စင်စမှာရှိတဲ့သူတွေလည်းကိုယ့်ရဲ့အလိုင်းတွေကိုယ့်ရဲ့နီးပြတွေကိုကျေးဇူးတင်တဲ့စာလေးတွေထပ်မံပြီးတော့ဝိုင်းပြီးရေးပေးလို့ရတယ်ဒီနေ့မှဆိုရင်ကျွန်တော်ကဒါ system ဆိုတဲ့အတိုင်းပဲเนาะဒါ slide လေးတွေတစ်ချက်လောက်เนาะဝိုင်းစနစ်ကနိစနစ်ကကျွန်တော်တို့ကကျွန်တော်တို့ကအရင်ကမှအရေးကြီးတယ်နိစနစ်လောလားလောပါဘူးနိစနစ်လုံးလုံးတဲ့နေရာမှာနိစနစ်နဲ့အသုံးပြုတဲ့နေရာမှာကျွန်တော်တို့ဒီလုပ်ငန်းတက်တင်းမွားလေးကကိစ္စမရှိဘူးလုပ်ငန်းကြီးမားတဲ့လုပ်ငန်းတွေလုပ်တဲ့နေရာမှာလူကြီးရာနဲ့ချီထောင်နဲ့ချီတွေတွားတဲ့နေရာမှာကျွန်တော်တို့က system ဆိုတာကအရင်လိုအပ်တယ်ဒီ system နဲ့ပတ်သက်ပြီးကျွန်တော်တို့ကအသေးစိတ်သိဖို့အတွက်လိုတယ်နော် okay ဒါ slide လေးတစ်ချက်လောက်ထပ်ပြီးလိုက်ပြပါဦး sorry ပါကျွန်တော်ဒီနေ့ဒါ line ဟိုနေ့ဖြစ်တဲ့တကြောင်မနော်ဆိုတော့ဒီ system ကိုကျွန်တော်တို့ကဘာကြောင့်နော်ဒီနေ့ဘာကြောင့်ဒီ system ကိုအသုံးပြုရတာလဲနဲ့ဘလို့အသုံးပြုရမှာလဲဆိုတဲ့ခေါင်းစဉ်နဲ့အခြေခံပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။နောက်ထင်အားလုံးနေနဲ့နိစနစ်ကိုအသုံးပြုတဲ့နေရာမှာဒီနိစနစ်ကြောင့်မပြောပြပေးခင်တစ်ချက်လောက်နော် slide လေးတစ်ချက်လောက်ထပ်ပြီးတော့မြန်မြန်လေးသွားမယ်နော်ကျွန်တော်တို့အချိန်မြန်မြန်လေးပဲသွားမယ်။ဒီစီးပွားရေးထဲမှာကျွန်တော်တို့ဘာကြောင့်ဝင်ရောက်လောက်ကင်တာလဲဆိုတဲ့အချက်ကိုကျွန်တော်တို့ကအသေးစိတ်သိဖို့အတွက်လိုတယ်နော်။ဒီအချက်ကိုကျွန်တော်တို့ကသိမှဒီနိစနစ်ကိုအသုံးပြုလို့ရမှာ။မမီလို့နေနဲ့ကိုဝင် join လာတဲ့အကြောင်းကိုသိလား။သိပြီလား။အဲသိပြီနော်။โอเคဒါဆိုရင်နောက်ထပ် slide လေးတစ်ချက်လောက်သွားမယ်နော်ကိုကိုကိုမိကုန်းပြန်ပေးွား wine join လို့ခေါ်တယ်ကျွန်တော်တို့ကဒီနေရာမှာဝင် join လာတဲ့အကြောင်းကိုကျွန်တော်တို့သိဖို့အတွက်လိုတယ်โอเค slide လေးတွေကျွန်တော်အပြည့်နှိပ်လိုက်မယ်နော်အပြည့်နှိပ်လိုက်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာစာကြည့်တဲ့နေရာမှာနည်းနည်းလေးခက်ခဲပြောတဲ့အကြောင်းပေါ့ဆိုတော့ဒီ system ကိုအသုံးပြုလဲရလဲအသုံးမပြုလဲရတယ်ဒါမှမဟုတ် system ကိုအသုံးပြုတဲ့နေရာမှာဘာကြောင့်အသုံးပြုရလာလဲဆိုတဲ့အချက်ကိုကျွန်တော်တို့ကအသေးစိတ်သိဖို့အတွက်လိုတယ်ကျွန်တော်တို့လည်းနေယူသုံးနေတယ်နော်ဒီမှာအချက်လက်လေးတွေအများကြီးပို့ချပေးသွားမယ်အဲ့ထဲကနေကျွန်တော်လိုက်တွေးကြည့်မယ်လိုက်နားထောင်ကြည့်မယ်ဒီနေ့ slide တွေကအများကြီးပဲနောက်အကြောင်းကျွန်တော်မြန်မြန်လေးသွားပြီးမှဖြစ်ပါတယ်ဆိုတော့ဒီနေ့ဒီနေရာမှာကျွန်တော်တို့လာလုပ်တဲ့နေရာမှာကျွန်တော်တို့ရဲ့ဝင်ဝင်တလားကိုတသိန်းနဲ့10သိန်းကြားမှာပဲလိုချင်တာလားကိုကိုအမေကိုပြန်ပြီးနော်ပြီးွားရင်တသိန်း20နဲ့သိန်း30ကြားမှာပဲလိုချင်တာလားနော်ကိုကိုအမေကိုလေးပြန်ပြီးဆိုတော့ဒါမှမဟုတ်ကိုကသိန်း30နဲ့သိန်း300ကြားမှာကိုရဲ့ဝင်ဝင်ကိုသိန်း100ချီဖန်တီးချင်တာလားဒီမိန်းကလေးတွေကျွန်တော်ကအဖြေကိုတီးဖို့အတွက်လိုတယ်။တကယ်လို့ကျွန်တော်ကတသိန်းနဲ့10သိန်းကြားမှာပဲလူချင်းနဲ့ဆိုရင်နိစနစ်ကိုအသုံးမပြုလဲရတယ်။နော်။ကျွန်တော်ဒီနေ online မှာဈေးရောင်းနဲ့လက်လက်မြတ်မရနိုင်ဘူးလား။မရနိုင်ပါဘူး။ရနိုင်တယ်။ဒီအခွင့်အလမ်းကိုကျွန်တော်မျှဝေပေးနေတယ်လေ။ကျွန်တော်တို့အနေနဲ့တသိန်းရနေပြီးတော့10သိန်းကြားကိုကျွန်တော်ရနိုင်တယ်။ဒါကျွန်တော်တီးထားမှာချက်။တကယ်လို့20နဲ့သိန်း30ကြားမှာလူချင်းနဲ့ဆိုရင်ကျွန်တော်တို့ပြတ်မှတ်ထားလို့ရတယ်။ရာထူးရိုက်လို့ရတယ်။ဟုတ်တော့မလား။တချို့ကျတော့ဒီနေ့တင်ညာမှာလုပ်ငန်းသဘောတရားနားမလည်တဲ့သူတွေလည်းအများကြီးရှိသေးတယ်။အဲ့ဒါပါလဲဆိုရင်တချို့ကသိန်း20နဲ့သိန်း300ကျောင်းမှာဒီလိုမျိုးယာဓုတွေတက်ပြီဆိုရင်လမ်းစဉ်ပတ်စံရမယ်လို့ယုံကြည်တဲ့သူတွေအများကြီးရှိတယ်။ဟုတ်လားပလက်တီနမ်ရမယ်ဆိုရင်လာတိုင်းရတာလားမရပါဘူး။မရဘူး။အဲ့ဒီကြောင့်ကျွန်တော်တို့ကနောက်တာโอเค slide လေးနောက်ပြန်လှည့်ပြောတစ်ချက်လောက်။နော်အရင်ကမှရေးကြည့်ပါတယ်။ဆိုတော့တချို့ကဒီသဘောတရားကိုဒီနောက်ဝမာနင်းစီဝါရဲ့လုပ်ငန်းရဲ့သဘောတရားကိုနားမလဲတော့ယာဓုရမယ်ဆိုရင်ကျွန်တော်တို့အတွက်โอเค thank you ကျေးဇူးတင်တယ်။နော်ယာဓုရမယ်ဆိုရင်အများတန်းပတ်စံရမယ်လို့ယုံကြည်တဲ့သူတွေယာဓုကိုလုံရိုက်တဲ့သူတွေလည်းအများကြီးရှိတယ်။ဒါဆိုကောဒီလုပ်ငန်းမှာဝင်လာပြီဆိုရင်လုပ်ငန်းရဲ့သဘောတဘာဝ system သဘောတရားကိုနားလည်ဖို့အတွက်လိုတယ်ဟုတ်လားယာဓုရတဲ့ဆိုတာကလည်း brown silver gold platinum စသည့်ဒီလိုမျိုးယာဓုဆိုတာကကျွန်တော်တို့က active income ဝင်ဝင်တက်မှာပါတယ်အများအားဖြင့် passive income ရနိုင်လားမရနိုင်ဘူးဒါဆိုရင် passive income ဝင်ဝင်လိုချင်တယ်ဆိုရင်တော့ကျွန်တော်တို့ကသိန်း30နဲ့သိန်း300ကြားမှာကျွန်တော်တို့ရဲ့ဝင်ငွေဟာအသင်းဖွဲ့တစ်ခုကိုတည်ဆောက်ဖို့အတွက်လိုတယ်ကျွမ်းကျင်တဲ့ခေါင်းဆောင်များစွာကိုမွေးထုတ်ပေးဖို့အတွက်လိုတယ်ဟုတ်တယ်မလားဒါဆိုရင်ဒီနေ့ဒီလိုမျိုးအသင်းဖွဲ့တစ်ခုကိုတည်ဆောက်ပြီးတော့ကျွမ်းကျင်သူများစွာမွေးထုတ်ပေးဖို့ဆိုတာကကျွန်တော်တယောက်အားနဲ့လုပ်လို့ရလားမရပါဘူးကျွန်တော်တို့မှာ system ဆိုတာလဲတယ်နော်ဒီအသင်းဖွဲ့တစ်ခုဖြစ်လာဖို့ဆိုတာဒီနေ့အောင်မြင်နေတဲ့အသင်းဖွဲ့တိုင်းအသင်းဖွဲ့တိုင်းမှာနိစနစ်ကိုအသုံးချထားတဲ့သူတွေကြီးပဲဒါဆိုဒီနေ့မိမိတို့ကဒီနိစနစ်ကိုအသုံးပြုဖို့အတွက်လိုရလားလိုပါတယ်လိုရတယ်အဲကြောင့်ဒီနေ့ကျွန်တော်တို့ဒီနေ့စနစ်ကိုအသုံးပြုတဲ့နေရာမှာဘာကြောင့်အသုံးပြုရလဲဆိုတော့အချက်ကိုတီးဖို့အတွက်လိုတယ်ကိုတယောက်အားလေးနဲ့ပဲမလို့လိုချင်တာမဟုတ်ဘူးကိုကအနာကမှာအသင်းဘွဲ့တစ်ခုကိုတီးဆောက်ပြီးတော့ဝင်ငွေ300ချီထိ passive income ဝင်ငွေထိလိုချင်ဟုတ်တော့မလား passive income ဝင်ငွေထိကျွန်တော်တို့လိုချင်တယ်ဆိုရင် system ဆိုတဲ့အရာတစ်ခုကျွန်တော်တို့ကကောင်းကောင်းအသုံးပြုတတ်ဖို့အတွက်လိုတယ် okay ဒါကတော့ကျွန်တော်တို့နေနဲ့ passive income ဝင်ဆိုတာဘာလဲသိလားသိပါတယ် okay ဒါကတော့ကျွန်တော်တို့ company ဘိုင်းမှာအများနဲ့တင်ကြားပို့ချပေးနေတဲ့เนาะဒါ
ဖဆင်ခံဝင်ရတော့တသက်လုံးအလုလုရတယ်ဝင်ဝင်တစ်ခုဖြစ်တယ်အထစ်ဒီအာဒီအထင်ခံဝင်ရတော့တသက်လုံးအလုလုမှရတဲ့ဝင်ဝင်တစ်ခုဖြစ်တယ်ဖဆင်ခံဝင်ကြတော့အချိန်တိုင်းနာဒီတစ်ခုဒီပဲစူးစမ်းပြီးတော့ငါးနေလေးစူးစမ်းလိုက်တာနဲ့ဘဝတစ်ခုလုံးပြောင်းလဲတဲ့ဝင်ဝင်ဖြစ်တယ်ဘယ်ဝင်ဝင်လိုချင်လဲဖဆင်ခံဝင်ဝင်လိုချင်တယ်ဆိုရင်ကျွန်တော်တို့ကဒီနေ့နိစနစ်တစ်ခုနဲ့ပူပေါင်းပြီးတော့အခွင့်အလမ်းကောင်းတစ်ခုပူပြီးတော့ငါးနှစ်နဲ့စူးစမ်းလိုက်တာနဲ့ကိုယ့်ရဲ့ဘဝကိုပြောင်းလဲနိုင်တဲ့ဝင်ဝင်ကျွန်တော်ရရှိမှာဖြစ်ပါတယ်ဟိုဒီနေ့တင်ရမလာတဲ့လာပြီးလုံးတဲ့နေရာမှာ၃နှစ်၅နှစ်ပဲစူးစမ်းခြင်းလို့မဟုတ်ဘူးလားဒါကြောင့်ကျွန်တော်တို့ကအခုလိုမျိုးနိစနစ်နဲ့ပူပေါင်းနေမဟုတ်လားဟုတ်တယ်ဒါကြောင့်အားလုံးအနေနဲ့ကျွန်တော်တို့ဒီနေရာမှာဒီညာညာတိုင်း register ထဲမှာတင်ယူပို့ချနေတဲ့ကုန်ကြောင်းထဲမှာကျွန်တော်နားထောင်နေတဲ့နေရာမှာတေချာလေးတင်ယူပါဒါဟာကျွန်တော်တို့တသက်လုံးအလုံးမလုတ်ချင်လို့ကျွန်တော်တို့ရဲ့ဘဝကို၅နှစ်နဲ့ကြိုးစားကြည့်လို့ဒီနေရာမှာလာပြီးကြိုးစားနေကြတဲ့သူတွေဟုတ်ကဲ့နော်โอเคနောက်တဲ့ slide လေးတက်ပြနေတာနော်ဒါကတော့ကျွန်တော်ဒီကြားဘူးလား ESPI DC Wide ထဲမှာဝင်လာတဲ့သူတိုင်းတွေဒီ ESPI ဆိုတဲ့ဝင်ငွေစီးကြောင်းလမ်းတစ်ခုကိုကျွန်တော်တို့အများအားတင် जा ပို့ချပေးတယ်ဒါဟာကျွန်တော်တို့ company ထဲမှာ CY အတွေးခေါ်တွေရှိလာအောင်တင် जा ပို့ချပေးတဲ့အရာတွေနားလဲသဘောပေါက်ပြီလားဒီတဲ့ဟာတွေဝါဝမရှိတဲ့သူတွေရောဒီအရာတွေကျွန်တော်တို့နားလဲပြီလားဒီအရာကိုကျွန်တော်တို့ကပုံမှန်နေစာလုံးမှာကျွန်တော်တို့တင် जा မပို့ချပေးဘူးESPI ဆိုတဲ့ဝင်ငွေကိုနားမလည်မချင်းဟာကျွန်တော်တို့ရဲ့ဘဝကိုမပြောင်းလဲပေးနိုင်ဘူး။အဲဒါကျွန်တော်တို့ကအလုံးလုံးတဲ့နေရာမှာဒီနေ့ကိုယ့်ရဲ့ဘဝကိုပြောင်းလဲပေးနိုင်တဲ့ဝင်ငွေကဘယ်ထမ်းမှာပါလဲဆိုတော့ကျွန်တော်တို့ကနားလည်ရမယ်။အထစ်ဆိုရင် E နဲ့ S ထဲမှာဘလောက်ပဲစူးစမ်းစူးစမ်းကျွန်တော်တို့ဘလောက်ပဲလုံလုံကျွန်တော်တို့ဘဝမပြောင်းလဲနိုင်အောင်သိပြီဟုတ်။ဒီနေ့ဒီနေရာမှာဒီလုပ်ငန်းထဲမှာလုပ်တဲ့သူတိုင်းကဒီသဘောတရားကိုနားလည်သွားပြီဆိုရင်ကျွန်တော်တို့ဘာကြောင့် passive income ဝင်ငွေကဘယ်အုပ်စုထဲမှာပါလဲဆိုတော့ကျွန်တော်တို့သိသွားပြီဆိုရင်ကျွန်တော်တို့ DCY ရဲ့မှာဘာမှမထွက်တော့ဘူး။နော်โอเคဒါလေးဒါကျွန်တော်တို့ဒီဘုတ်အတွက်ပြောပြပေးတာပါโอเคနောက်တဲ့ slide လေးတစ်ချက်လောနော်โอเคဒါကျွန်တော်တို့ဒီလုံငန်းထဲမှာလုံလုံတဲ့နေရာမှာစတင်စူးစမ်းတဲ့သူတယောက်နေနဲ့အထစ် income ဝင်ဝင်နေနဲ့စတင်ပြီးလာတာသူရဲ့ဝင်ငွေကလှေကတိလို့ပုံစံမျိုးနဲ့သွားတာနော်လှေကတိနဲ့ဆိုတော့ဒီနေ့နေစာလုံးနဲ့တွဲလုံးတဲ့သူတွေဘာရလဲကိုစူးစမ်းရင်စူးစမ်းတော့လောက်ရတယ်ဟုတ်လားဈေးအောင်နဲ့လက်လီမြဲမြဲဖြစ်ဖြစ်ကျွန်တော်တို့ဒီနေ့ဒါမိတ်ဆက်ပြီးတော့အခွင့်အလမ်းပေးတာပဲဖြစ်ဖြစ်ရာထူးရတာဖြစ်ဖြစ်ရတဲ့နေရာမှာဘာလဲရလဲအထစ် income ဝင်ဒီဝင်ဝင်ကျွန်တော်တို့စားရယူသွားပြီဆိုတဖြည်းဖြည်းနဲ့ယာဒူးတွေယာသွားပြီဆိုတဖြည်းဖြည်းနဲ့အထစ်နဲ့ passive ဆိုပြီးတော့တွဲရတယ်။နေစာလုံးမှာရနိုင်လား?မရနိုင်ပါဘူး။နေစာလုံးမှာကျွန်တော်တို့ဘလောက်ပဲစူးစမ်းစူးစမ်းကျွန်တော်အထစ် income ကိုပဲရှိတယ်။ဒါပေမဲ့ဒီနေ့တင်ညာပါဆိုကျွန်တော်တို့ကစတင်စူးစမ်းတဲ့နေရာမှာစူးစမ်းရင်လည်းအထစ်ကနေပြီးတော့စားရမယ်ပြီးွားရင်အထစ်ကနေ passive ရလာမယ်။ပြီးွားရင်နောက်ဆုံးကြောက်လို့ရှိရင်အသင်းဖွဲ့တစ်ခုဖြစ်လာပြီး system ကြီးမားလာပြီဆိုကျွန်တော်တို့ကဘာရမလဲဆိုရင် passive income ဝင်ဝင်ဒီ။ဆိုတော့ကိုယ့်ရဲ့လုပ်အားနဲ့ပဲသွားတဲ့ဆိုရင်အထစ် income ဝင်ဝင်ပဲရသေးတယ်။တကယ်လို့ကျွန်တော်တို့ကဒီနေ့ passive income ဝင်ငွေကိုလိုချင်နေဆိုရင် system အားနဲ့သွားမှရမှာ။ဒါတော့ဒီနေ့ဒီ system နဲ့ပတ်သက်ပြီးကျွန်တော်တို့ကအသေးစိတ်သင်ယူပါပြီးတော့ရှင်ဒီနေ့အားလုံးဟာဒါတချို့ဆိုရင်ဒီနေ့စနေထမလာတင်လို့ရှိတယ်လာမတင်တဲ့သူတွေရှိတယ်။ဒီစနေကိုအသုံးမချတဲ့သူတွေ system အားအသုံးမပြုတဲ့သူတွေကအများကြီးပဲကျွန်တော်တို့တသက်လုံးမဲ့လုံလုံနေရမယ်။ passive income ထဲမှာမရဘူး။အထစ်ထဲမှာပဲသွားနေလိမ့်မယ်။ဒီထဲမှာကျွန်တော်တို့ကိုယ့်ရဲ့ downline တွေဘယ်နှယောက်ပါနေလဲ။ဒီစနေထမကိုယ်ဘယ်နှယောက်ဒီတိုက်တွန်းနှိုးဆော်နေလဲ။ဒါလေးတွေကိုကိုပြန်ပြီးတွေးကြည့်။နောက်ဒါဒီစနေနဲ့သွားတဲ့သူတွေအားလုံးဟာ passive income ဝင်ငွေတွေရနိုင်ပါโอเคနောက်ထပ်နော် slide လေးလေးဘာကြောင့်ဒီစနစ်ကိုကျွန်တော်တို့အသုံးပြုရတာလဲဆိုတဲ့မေးခွန်းလေးကျွန်တော်တို့အတက်တက်လုံးအလုံးမလုံးချင်တဲ့ကြောင့်မို့ဒီစနစ်ကိုကျွန်တော်တို့ဟာကိုယ့်အစအလုံးလုံးခိုင်းတာဒီထဲမှာကိုယ့်ရဲ့ downline တွေပါလာလေဆိုရင်ဒီရဲ့လုံငန်းဒီနေ့ဆိုရင်ဒါယုံကြည်မှုတွေများမများဘူးလားဒီနေ့ကိုမင်းကြောက်တင်တာပြလိုက်လားယုံကြည်မှုတွေများဘူးလားများပါတယ်တကယ်လို့ကိုယ့်ရဲ့ downline တွေရောလာပြီးတော့တင်ပြသူရှိလားတကယ်လို့ရှိတယ်ဆိုရင်ကိုယ့် downline တွေကိုပြောစရာမလိုဘဲနဲ့ယုံကြည်မှုမရပါဘူးလားဒီသဘောတရားပဲကျွန်တော်ဒီနေ့နိစနစ်တွေကိုအသုံးချတယ်ဆိုတာကကိုယ်အစားနိစနစ်ကိုအလွတ်လွတ်ခိုင်းတာတကယ်လို့ကိုကနိစနစ်အသုံးချပဲနဲ့ကိုပဲပြောကိုပဲအလုံးဆိုရင်ဒီနေ့ကိုယ့်ရဲ့သိဖွဲ့ကိုကိုယုံကြည်မှုပြေဝါတယောက်ဟာနဲ့မရရှိနိုင်ဘူးအဲကြောင့်ဒီအားလုံးဟာကိုယ်အစားနောက်တာနိစနစ်ကအလွတ်လွတ်ပေးတာဖြစ်ကြောင်းမူနိစနစ်ကိုကျွန်တော်တို့ကအသုံးချဖို့အတွက်လိုလားโอเคနောက်ထပ် slide လေးတွေသွားမလားဘာကြောင့်နိစနစ်ကိုအသုံးပြုရတာလဲဆိုတဲ့အကုန်လုံး slide လေးတွေကိုချရိုက်လိုက်ပါနော်ဆိုတော့ဒီနေ့ system ဆိုဒီမှာတဲ့စီးပွားရေးလုပ်ငန်းလုပ်တဲ့နေရာမှာကြီးမားတဲ့ဈေးကွက်ဖော်ဆောင်ရတဲ့ရည်ရှိတည်တံ့စီရန်လိုအပ်တဲ့ကျွန်တော်တို့အရာတစ်ခုဖြစ်တယ်။ကြီးမားတဲ့ဈေးကွက်တစ်ခုတည်ဆောက်တဲ့နေရာမှာလည်းနိစနစ်ကအသုံးပြုလို့မရဘူးလား?မရပါဘူး။ကျွန်တော်တို့ရည်ရှိတည်တံ့ဖို့အတွက်လည်းမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တယ်။ဒါနိစနစ်ကိုအသုံးပြုတဲ့နေရာမှာနံပါတ်၄ချက်မှာကျွန်တော်ပြထားပေးတယ်နော်။ System ဆိုဒီမှာလုပ်ငန်းလုပ်ကံရလွယ်ကူစေပြီးတော့လမ်းစဉ်လမ်းကြောင်းချပြပေးတဲ့လုပ်ငန်းလမ်းပြမြေပုံတစ်ဖွဲ့ဖြစ်တယ်။ဒီထဲမှာကျွန်တော်လာပြီးလုပ်တဲ့သူတွေအကုန်လုံးဟာချမ်းသာတဲ့သူတွေရောစင်ရတဲ့သူတွေရောအကုန်လုံးကလူအလွှာပေါင်းစုံလာတယ်အလွှာပေါင်းစုံလာတာဖြစ်လို့ကြောင့်ကျွန်တော်လမ်းကြောင်းချပြပေးတဲ့နေရာမှာအလုံးနေနဲ့နော်ဒီနေ့ပုံစံတူလှုပ်ဖို့အတွက်လိုအပ်တယ်အခုလည်းဒီနေ့စတဲ့တိုင်းပဲလှုပ်တယ်ကျွန်တော်အလုံးဆက်သက်မို့ကိုနေမှာခက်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 မရှိဘူးနော်3 5 60နေ့စနေတစ်ခုတည်းမဟုတ်လားမှန်ပါပါဟုတ်တယ်နော်နေ့စနေတစ်ခုတည်းမှာပဲကျွန်တော်တို့ကရှင်းသုံးပြီးလှုပ်လို့တာဖြစ်လို့ကြောင့်ဒီလမ်းကြောင်းတစ်ခုတည်းပေါ်မှာပဲအလုံးရှင်းသုံးဖို့အတွက်လိုတယ်နေ့စနေကောက်ခက်ခဲလား
ကိုတို့ခက်ခဲလားသိပါဘူး၃လင်း၅ချောင်းနေ့စနေဆိုင်တွေ့ရတယ်မဟုတ်လားလူတိုင်းလုံးလို့မရဘူးလားလူတိုင်းလုံးလို့ရတယ်အဲ့တော့ဒီနေ့နံပါတ်၃ချက်မှဆိုရင် system ဆိုဒီမှာလူတိုင်းလုံးကံရလွယ်ကူစေပြီးတော့အမှန်တကယ်လက်တွေ့အောင်မြင်ခဲ့ပြီးတော့လုပ်ငန်းလှုပ်ဆောင်ဖို့စနေတခုဖြစ်တယ် Okay thank you ဆိုတော့ဒီနေ့ဒီ CY မှာကျွန်တော်လက်တွေ့လှုပ်ဆောင်မှုအောင်မြင်မှုကိုရရှိတဲ့သူတွေအကုန်လုံးကပဲလက်တွေ့ပြန်လဲပြီးတော့သင်ကြားပို့ချပေးတာဖြစ်တယ်ဆိုတော့ကိုယ့်ရဲ့ရှေ့မှာအောင်မြင်ဝါတဲ့သူလည်းဒီ system ပဲကိုယ်လည်းဒီ system ပဲမယုံကြည်လို့ရမလားကျွန်တော်တို့အနေနဲ့ဒီနေ့ရှင်းမှလုတ်သွားတဲ့အတိုင်းပဲကျွန်တော်တို့ကလက်တွေ့ copy ကိုပြီးတော့ live လုတ်ဆောင်ရုံပဲအဲနောက်ဆုံးချက်မှဆိုရင်ကျွန်တော်တို့ကပုံစံတူလိုရတာကိုလည်းဒီနေ့ဆက်ဆက်မိုးကုမ္ပဏီမှာချထားပေးတဲ့နေ့စနစ်အတိုင်းကိုခြေသုံးတယ်ကိုရဲ့အသင်းဖွဲ့ကိုလည်းဒီပုံစံတူတိုင်းပဲလက်စစ်ပြန်ကန်ပေးတယ်ဆိုတော့အောင်မြင်မှုအတွက်ကလမ်းပြမြေပုံတစ်ဖွဲ့ကျွန်တော်တို့တို့ကနေ့စနစ်ရှိနေပြီသားပဲဒီနေ့စနစ်ပေါ်မှာကျွန်တော်တို့ကတရားရကန်လုံးပြည့်လက်တွေ့ကျင့်သုံးဖို့ပဲလိုတာဟုတ်တယ်မလား live လုတ်နိုင်လားဘာကြောင့်လိုရလဲဆိုတော့သိပြီလားဒီအချက်လက်တိုင်းပေါ်မှာကျွန်တော်ဒီပုံပေါ်မှာပို့ပြီးတော့နားလဲသဘောပေါက်ပို့တွေးဖို့အတွက်လိုတယ်ပြီးွားရင်လက်တွေ့ပြန်ပြီးချင်းသုံးဖို့အတွက်လိုတယ်ကျွန်တော်တို့အောင်မြင်ဖို့အတွက်ဆက်ဆက်မိုးကုမ္ပဏီမှာဒီနေ့စနစ်ကိုကျွန်တော်ပြန်လဲအသုံးချဖို့အတွက်လမ်းညွန်ပြသပေးထားတာမိမိတို့အနေနဲ့ line မလုပ်လို့ရမလားမရပါဘူးကျွန်တော်တို့ line မလုပ်ဘူးဆိုရင်ကျွန်တော်အသင်းဖွဲ့လည်းမကြီးထွားလာဘူးဒါတော့ဘာကြောင့်ဒီစနစ်ကိုအသုံးပြုရတာလဲဆိုတော့အချက်လက်ကိုကျွန်တော်ပို့ချပေးတာဖြစ်ပါတယ်နားလဲပြီလားနားလဲပါတယ်လက်တွေ့ပြန်လုံးနိုင်လားနားလဲပါတယ်လက်တွေ့ပြန်လုံးတဲ့လူပဲအသင်းဖွဲ့ကြီးထွားမှာဖြစ်ပါတယ် Okay ဒါတော့ဟောင်းစစ်တမ်ကဒီနေ့စနေကိုကျွန်တော်တို့ဘာကြောက်နော်နေ့စနေကိုကျွန်တော်တို့ဘယ်လိုအသုံးပြုမှာလဲဆိုတဲ့မေကွန်ဆက်သမောက်ကုန်ဒီမှာကျွန်တော်တို့အသုံးပြုတဲ့နေရာမှာ3 4 5 6ဆိုတဲ့နေ့စနေတိုင်းပဲနော်နေ့စနေပဲကျွန်တော်ချက်သုံးရမယ်ကုမ္ပဏီမှာခြားထားပေးတဲ့နော်ဒါစီးပွားရေးတမတယောက်ဖြစ်လာဖို့အတွက်ခေါင်းဆောင်တယောက်ဖြစ်လာဖို့အတွက်အဲ့ဒီထဲမှာကျွန်တော်တို့နေ့စဉ်အပတ်စဉ်လစဉ်ဒီလိုတင်တန်းကြောင်းတွေထဲမှာကျွန်တော်ကပုံမှန်တက်ရောက်တင်သွားရုံပဲတက်ရောက်တိုင်လားအဲပြီးပြီးဆုံးတဲ့နေ့စနေဆိုတော့အခုလို meeting ခန်းနေကျွန်တော်တို့ပုံစံတူလောက်ရတယ် copy ကူပြီးရောလောက်ရတဲ့အချက်လက်တွေပဲเนาะဒါကျွန်တော်တို့ပို့ချပေးထားတယ်โอเคနောက်ထပ် slide လေးတစ်ခုလောက်ပါเนาะဒါကတော့အစည်းအကမ်းဖြစ်ဖို့အစစ်စစ်စက်သမောက်ကုမ္ပဏီမှာကျွန်တော်တို့ချထားတဲ့နေရာမှာလုံဆောင်ဖို့အစစ်စစ်ရှိချင်းနဲ့လက်ဆင့်ကမ်းပြီးတော့ပြန်လဲပြီးတော့လုံဆောင်ရင်းเนาะဒါတစ်ဆင့်ပြီးတော့ step by step သွားတာ၃ချက်မှာကျွန်တော်တို့စတင်တယ်၄ချက်တင်ဦးတယ်၅ချက်ရှာဖွေ၆ချက်ကောင်းဆောင်လွယ်လွယ်လေးပဲမဟုတ်လားဟုတ်ပါတယ်ကျွန်တော်တို့တစ်ဆင့်ချင်းစီပဲသွားတာဖြစ်ကြအောင်အစည်းအကမ်းဖြစ်ဖို့အစစ်စစ်ဖြစ်ပေါ်လာတဲ့အရာတစ်ခုပြောတာပါပြီးွားရင်အခုကိရိယာဒီဖူးတွေပေါ့နော်ဒါအခုပစ္စည်းကိရိယာတွေကိုကျွန်တော်တို့အသုံးပြုပြီးတော့ပုံစံတူသုံးဆွဲရတာနောက်ပြီးွားရင်အောက်မှာပုံစံတူကူးယူနိုင်ခြင်းနဲ့လက်ဆင့်ကမ်းလုပ်နိုင်ခြင်းနဲ့အစစ်စစ်ပြန်လည်တင်ကြားပို့ချပေးနိုင်ခြင်းဒီ system တစ်ခုတည်းမှမှာပဲလုံးမဲ့ပြန်လည်ပြီးတော့လက်ဆင့်ကမ်းပို့ချပေးမယ်ဒါကြောင့်မို့ကျွန်တော်တို့ဝင်လာတဲ့လူတိုင်းဘာကြောင့်ပြန်လည်ပြီးတော့လက်ဆင့်ကမ်းပေးလို့ရတာလဲဟုတ်တယ်မလားဒါဆိုနော်ဒီတိုင်းမှာပဲကျွန်တော်တို့အားလုံးပဲဒါစက်သမောကုန်ဒီမှာခြားထားပေးတဲ့ဒီ system ဒီပုံမှာကိုယ်တိုင်ကလိုက်နာချင်းသုံးဖို့အတွက်လိုတယ်ပြီးွားရင်လက်စစ်ကမ်းပြီးတော့ပြန်လဲပို့ချပေးဖို့အတွက်လိုတယ်နော်အစစ်စစ်လေးတွေပဲသွားမယ်ဒီမှာဆိုရင်ပြီးပြီးဆုံးတဲ့နေ့စနေဆိုတာကအခုကိရိယာပစ္စည်းတွေပါမယ်မီတင်ခန်းတွေပါမယ်ပြီးွားရင်ပုံစံတူလောက်ကင်ပြီးတော့စီကံရှိမှုတွေလိုအပ်တယ်ကျွန်တော်တို့ဒီနေ့ system လို့ပြောလိုက်ပြီဆိုရင်အဲ့ system ထဲမှာဘာတွေပါလဲဆိုရင်အခုပစ္စည်းကိရိယာတွေပါတယ်ပွဲခန်းတာ fashion တွေပါတယ်ပြီးွားရင် people လို့ခေါ်တယ်လူတွေပါတယ်အလုံးအနေနဲ့ဒါဖွဲ့စည်းထားတာဆိုတော့ဒါကိုကျွန်တော်တို့ကတချို့ကြတော့ဒီနိစိနဓမ္မမပူပေါင်းတဲ့သူတွေပါတယ်နိစိနဓမ္မမပူပေါင်းမှုဆိုရင်ကျွန်တော်တို့ကပြည့်စုံတဲ့နိစိနဆိုတာမဖြစ်လာဘူးကျွန်တော်ကုမ္ပဏီမှာဒီမှာခြားထားပေးတယ်ထူးတွေမရှိဘူးလားပွဲခန်းတာတွေမရှိဘူးလားလူတွေနဲ့ဖွဲ့စည်းတာတော့မဟုတ်ဘူးလားဒါတွေကိုမပူပေါင်းမဲ့နဲ့ကျွန်တော်တို့ကပြည့်စုံတဲ့နိစိနဆိုတာဖြစ်ပါမလားမဖြစ်ဘူးအဲကျွန်တော်တို့ကဒီအရာကိုဖြစ်ဖို့အတွက်ဆိုကျွန်တော်တို့ဝင်ကဒီထဲမှာဒီကိုကျွန်တော်လေပတ်ပြီးတော့ system ထဲမှာဝင် join နေဖို့အတွက်လိုတယ်ဒါမှသာလင်သူ့ရဲ့ the first system ဆိုပြီးတော့ကျွန်တော်တို့ကပြည့်စုံတဲ့နိစိနဆိုတာဖြစ်ပေါ်လာတာဖြစ်ပါတယ်ဆိုတော့အားလုံးအနေနဲ့စစ်သမောက်ကုန်ဒီမှာချထားပေးတယ်ဒီလိုအကူပစ္စည်းတွေပွဲခန်းတာတွေပြဖဲလူတွေနဲ့အားလုံးနဲ့ဖွဲ့စည်းထားတာဖြစ်တဲ့ကြောင့်မို့ဒါမိမိတို့အနေနဲ့ပါဝင်ပူးပေါင်းပြီးရောလုပ်ဖို့အတွက်လိုတယ်နော် Okay sister ဒါနိစနစ်ကကျွန်တော်တို့အစားအလုပ်လုပ်ပေးဖို့အတွက်နော်ဒါအလုပ်လုပ်ပေးတဲ့ဆိုတဲ့စကားဆိုတော့ဒီမှာနိစနစ်ဒီဆက်ဆက်မှုကိုလူအများကစိတ်ဝင်စားစေသည်အခြားတဲ့မှာပို့ချပေးတယ်ဒီနေ့ဆက်ဆက်မှုကုမ္ပဏီအောင်မင်းကဘာကြောက်လဲသိလားဒီနိစနစ်ကြောက်ပဲတခြားကုမ္ပဏီတွေမတူတဲ့အချက်ကဘာလဲဆိုရင်ဆက်ဆက်မှုကုမ္ပဏီရဲ့နိစနစ်ဒီနေ့စနေဟာကျွန်တော်တို့အတွက်လူအများပို့ပြီးစိတ်ဝင်စားစေတယ်။တခြားကုမ္ပဏီမှာဒီလိုမျိုး system တွေရှိလား?မရှိပါဘူး။ကျွန်တော်တို့ network marketing CY လို့ခေါင်းစက်တက်လိုက်ပြီဆိုရင်တူတူတိတ်တိတ်နဲ့လုပ်နေကြတဲ့သူတွေကြီးပဲ။ဒါပေမဲ့ဒီနေ့ဒီနေရာမှာကျွန်တော်တို့ဒီ system တွေကြောက်ပဲလူအများကကျွန်တော်တို့ကုမ္ပဏီမှာစိတ်ဝင်စားစေတယ်။တခြားကုမ္ပဏီတွေအားအစကျွန်တော်တို့ကုမ္ပဏီကိုပို့ပြီးတော့လက်ခံလာတယ်။ဘာကြောင့်လဲ?ဆက်ဆက်မိုးကုမ္ပဏီရဲ့နေ့စနစ်ကအရင်ကမှကောင်းတဲ့အတွက်ကြောင့်မလို့နော်။ကိုယ့်ရဲ့ကုမ္ပဏီရဲ့နေ့စနစ်လည်းလက်ခံဆောင်ရှိပြီပါဦး။ Okay.အဲကျွန်တော်ရေလေးနည်းနည်းတော့တိုက်ပါလားโอเคကျေးဇူးတင်တယ်နော်ဆိုတော့ပြီးွားရင်နီးစနစ်ဒီအလူအများကိုအသိပညာပေးစီသည်ကျွန်တော်အားလုံးအနေနဲ့ဒီ system ဒီထဲမှာပဲအားလုံးဟာ
အသိပညာတွေပေးတယ်အချက်လက်တွေပေးတယ်အတွေးခေါ်တွေပေးတယ်အကုန်လုံးကဆိုတော့ကျွန်တော်တို့ကဒီနည်းစနစ်ထဲမှာပညာတွေအမြဲမပြတ်တည်ယူနေဖို့အတွက်လိုအပ်တယ်နော်ပြီးွားရင်နည်းစနစ်တည်လုပ်ငန်းတွက်စိတ်လှုပ်ရှားမှုကိုဖြစ်ပေါ်စေโอเคကျေးဇူးတင်ပါတယ်โอเคเนาะဒါစေမောင်မှာမတက်တာကြတော့နည်းနည်းလေးအခက်ခဲလေးဖြစ်တယ်အဆင်ပြေသေးလားပြေပါတယ်ပြီးဆုံးတဲ့နေ့နားထောင်ပေးနိုင်သေးလားโอเคဆိုတော့ဘာဖြစ်နေဖြစ်နေကြကျွန်တော်တို့ပေးခြင်းတဲ့အချက်လည်းเนาะဒါပေးခြင်းတဲ့စိတ်နဲ့ပဲလာပြီးပေးတာဖြစ်တဲ့ကြောင့်မို့ဟိုအမားလေးရှင်ရောလက်ခံနိုင်လားလက်ခံနိုင်ပါတယ်โอเคเนาะဒါဂျေစုတင်တဲ့အားရပလံပြန်ပေးတဲ့အတွက်ကြောင့်โอเคမနော်ဘာဖြစ်ဖြစ်နေဂျေစုတင်ပါတယ်အဓိကကတော့ကျွန်တော်တို့ပေးခြင်းတဲ့မိတ်ဆက်ကိုပဲရောင်းယူမယ်ရနိုင်လားလက်ခံနိုင်ဒီတော့မှကလည်းပုံပြီးတွေးလို့ရတယ်ကျွန်တော်တို့အနေနဲ့เนาะပညာသင်တဲ့နေရာမှာကျောင်းဒီနေ့ဒီမှာရရှိတဲ့အရာအချက်လက်တွေများစွာကျွန်တော်တို့ပေးထားတယ်เนาะဒီအချက်လက်တွေထဲမှာကျောင်းဒီတော့မှကပုံပြီးတွေးနိုင်လို့ရတယ်ဒီတော့မှကပုံပြီးလုံးလုံးမရဘူးလားလုံးလို့ရတယ်เนาะဒါကြောင့်ဒီနည်းစနစ်ထဲမှာကျွန်တော်တို့အသိပညာတွေပေးတယ်အချက်လက်တွေပေးတယ်အတွေးခေါ်တွေပေးတယ်အလုပ်ရဲ့သဘောတဘာဝတွေပေးတယ်ဒီအရာတွေကိုကျွန်တော်တို့ကပြန်လည်သုံးချပြီးတော့လက်တွေ့လှုပ်ဆောင်မှုတွေအများကြီးပြန်လုပ်လို့ရတယ်တခုကောင်းတဲ့ချက်ကဘာလဲဆိုရင်ကျွန်တော်တို့ဒီမှာလာပြီးတော့သင်ယူလိုက်တဲ့ပညာရဲ့တိုင်းဟာကိုသိလိုက်တဲ့အချက်လက်တိုင်းကိုလက်တွေ့လှုပ်ဆောင်မှုတွေမှာအများကြီးပြန်လည်ပြီးတော့ကျင့်သုံးလို့ရတယ်တစ်ချက်သိလိုက်တာနဲ့အများကြီးပြန်လှုပ်ဆောင်လို့ရတယ်ဒါဆိုရင်ကိုရဲ့လှုပ်ဆောင်နေတဲ့နေရာမှာကိုလိုအပ်တဲ့ဟာခွက်တွေကိုဒီနေ့သင်ကြားပေးလိုက်လို့ကိုတခုသိသွားတဲ့သဘောပေါက်သွားတယ်ဆိုရင်ကိုအတွက်လက်တွေ့လှုပ်ဆောင်တဲ့နေရာမှာအများကြီးမရဘူးလားနိုင်ရတယ်โอเคနော်နားပြီးွားရင်နေ့စနစ်ဒီလုပ်ငန်းတွေစိတ်လှုပ်ရှားခြင်းခုံမှုကိုဖြစ်ပေါ်စေတယ်ကျွန်တော်တို့တင်နှံပွဲခဏရဲ့တော့မင်းကဒီပြီးခဲ့တဲ့နေ့ကသွားတဲ့နေရာမှာခံပွဲသွားတယ်ရေခုံစိတ်လှုပ်ရှားမှာဖြစ်ပေါ်စေဘူးလားဖြစ်ပါတယ်ခံပွဲမှာလာမယ်ကျွန်တော်တို့ဒီခုနှစ်နေ့လည်းရှိသေးတယ်နော်စာစုစကြောနှက်ခိုင်ဆိုပြီးတော့ဒီတင်နှံနေ့လည်းရှိသေးတယ်ဒီတင်နှံနေ့ကကျွန်တော်တို့အတွက်ရေခုံစိတ်လှုပ်ရှားမှုဖြစ်ပေါ်စေတယ်တင်နှံပွဲထဲမှာထွက်သွားတဲ့သူဟာပုံမှန်နဲ့မတူတော့ဘူးယုံကြည်မှုတွေရရှိတယ်စိတ်လှုပ်ရှားမှုတွေဖြစ်ပေါ်စေတယ်နော်โอเคဒါပြီးွားရင်နေ့စနစ်ဒီ copy ကူးယူစနိုက်ပြီးတော့ထက်ကတလဲလဲလှုပ်ဆိုင်ရတဲ့အရာတခုဖြစ်တယ်ကျွန်တော်ဒီနေ့ဒီညမှာလှုပ်တဲ့နေရာမှာအကုန်လုံးကပုံစံတူလှုပ်ရတာထက်ကလှုပ်ရတာအများစုကဒီလိုမျိုးထက်ကလှုပ်ရတဲ့အရာကိုမလှုပ်ချင်ကြဘူးနေ့စနစ်ကကျွန်တော်တို့လူတိုင်းကိုလွယ်ကူရကူနဲ့လှုပ်ကန်ပြီးတော့ကျွန်တော်တို့လူတိုင်းကအေးစစ်စစ်ပဲလှုပ်ရတာပဲဒီနေ့ဒါကျွန်တော်တို့အားပေးတဲ့နေရာမှာဒီမှာလာပြီးတော့တည်ယူတယ်လက်ခုပ်တီးတယ်အားပေးတယ်တယောက်တော့ဒါစက်ကင်တဲ့သူဆိုလဲလှလှပမနဲ့လာပြီးတော့နောက်မှထိုင်တယ်ဒီလိုမျိုးလေးကျွန်တော်တို့လုံယုံတဲ့ကိုလူတိုင်းပဲကအောင်မြင်မှုရရှိနိုင်တာဆိုတော့မလွယ်ကူဘူးလားไอ้ลွယ်กูเนี่ยเราเจอเราอะไม่รู้จะไม่เล่าฉินจ้าวหรอมะล่ะรีเซตนี่มาဆိုလဲကျွန်တော်တို့ပုံမှန်ဆိုရင်รีเซตလုပ်ပြီးတယ်အားလုံးเนี่ยစာရေးစပတ်လုပ်တယ်ไอ้စာရေးစပတ်တွေတော့မတချို့ဆိုရင်မလုပ်ฉินจ้าวစာဖတ်တယ်ပုံပို့တယ်ဒီအရာကိုထက်ကလုပ်တဲ့နေရာမှာလူတွေကပြင်းလာကြတယ်ပြင်းလာတဲ့ကြောင့်ဘာဖြစ်လာလဲနေစတဲ့တမမပူပေါင်းတော့ဘူးမလုပ်တော့ဘူးရုံးဆိုလဲတော့รีเซตนี่ဆိုလဲမလာကြတော့ဘူးไอ้ထက်ကလုပ်ရင်းနဲ့ကိုယ့်ရဲ့ဝင်ငွေတွေစာတို့တိုးသွားမှာဆိုရင်မကောင်းဘူးလားဆက်ဆက်မုံစည်းဝိုင်းမှာဒါပဲလုပ်ရတာဟုတ်တယ်မလားโอเคပြီးွားရင်နေစနစ်ဒီကောင်းမွန်တဲ့ဆက်ဆံရေးကိုဖြစ်ပေါ်စေတယ်။ဒါမျိုးလေးတွေချက်လက်တွေဆိုတော့ကျွန်တော်တို့ဒီနေ့စနစ်ထဲမှာလာခြင်းအဖြစ်ကျွန်တော်အသေးဖွဲ့နဲ့တွေ့ရတယ်၊ကောင်းဆောင်နဲ့တွေ့ရတယ်၊အဖွဲ့စည်းနဲ့တွေ့ရတယ်အကုန်လုံးနဲ့ရင်းနှီးနှီးနေရတယ်။နေစနစ်ရအပြင်ထဲမှာကျွန်တော်ရောက်သွားတဲ့သူတွေဟာ DCY ထဲမှာရှေ့ဆက်ပြီးသွားလို့မရတော့ဘူး။အဲကြောင့်ကျွန်တော်ကနေစနစ်ထဲမှာအဖွဲ့စည်းထဲမှာရှိနေခြင်းဟာကျွန်တော်တို့ကို DCY မှာကြံစီတယ်။နေစနစ်နဲ့အဖွဲ့စည်းကိုကျွန်တော်ကအတုံးချတက်သွားပြီဆိုကျွန်တော်တို့အောင်မြင်ပြီ။ဟုတ်တယ်မလား။ဆိုတော့ဒီနေ့စနေရဲ့အလုံးလုံးပုံတွေကျွန်တော်ဒီအဖွဲ့အစည်းနဲ့အလုံးလုံးပုံတွေကိုကျွန်တော်တို့ကအမြဲမပြတ်ကိုလေ့လာသင်ယူရင်းနဲ့ကိုကျွန်တော်တို့ကကိုတင်ယူနေရတာတိဆောက်နေရတာတချို့ဒီသဘောတရားကိုနားမလည်တဲ့အချိန်မှာနေ့စနေဆိုရယ်မရှိတော့ဘူးအမြဲတမ်းဒါကိုယိုးတယ်လို့ခံစားလာအပတိုင်းတနင်္ဂနွေနေ့ယိုးဆိုလည်းမလာကြတော့ဘူးညနေပဲထွေးနေဆိုလည်းမလာခြင်းကြတော့ဘူးမလာခြင်းတော့ဘာဖြစ်လာလဲအခါမှနေတော့ဖလန်တက်လားဖလာမတက်ဘူးအ ਨੇ ဆုံးတော့ကျွန်တော်ရုံနေပိုင်လာခြင်းအဖြစ်ဒီလိုမျိုးနိစနစ်ခါမှတည်းမှာရှိနေခြင်းအဖြစ်ခေါင်းဆောင်နဲ့တွေ့ရတဲ့အဖွဲ့စည်းနဲ့တွေ့ရတဲ့ယင်းနှမှုတွေရတဲ့ပို့ရောကိုယ့်ရဲ့ရေခုံဆိတ်လှုပ်ရှားမှုတွေဖြစ်ပေါ်စေတဲ့ရုပ်ချင်မှုတွေလည်းတိုးစေတယ်။ဒီအချက်ကိုကိုယ်တွေကဒါတွေကိုအမြဲမပြတ်လုပ်နေရတာ။ဒီချိန်တစ်ခါလည်းလုပ်ရတာမဟုတ်ဘူး။အမြဲတမ်းလုပ်နေပြီးတော့ကိုတိဆောက်ပြီးတော့ထက်ကလှုပ်ဆောင်ပြီးအောင်မြင်မှုရမယ်ဆိုမကောင်းဘူးလား။ကောင်းတယ်။ Okay နောက်ဒါနောက်ထပ် slide လေးတစ်ချက်လောက်။တော့အခုပစ္စည်းကိရိယာကိုစီကန်းရှိသွားအသုံးပြုပုံ။ဟောဒါလေးတွေနော်။ဆိုတော့အခုပစ္စည်းကိရိယာကိုအသုံးပြုတဲ့နေရာမှာအလိုင်းနေညွှန်ကြားပေးတဲ့အချိန်ကျွန်တော်တို့ကသင်ယူဖို့အတွက်လိုတယ်အလိုင်းနေညွှန်ပြပေးတဲ့အချိန်ကိုနော်ဒီအခုပစ္စည်းကိရိယာတွေကိုလေ့လာရတဲ့အချိန်ပေးဖို့အတွက်လိုတယ်ပြီးွားရင်ကိုယ်တိုင်ကအမြန်ဆုံးတက်မြောက်အောင်သင်ယူဖို့အတွက်လိုတယ်ဆိုတော့ဒီနေ့ဒီမှာချထားပေးတဲ့ iShare တွေ web plan တွေအကုန်လုံးကျွန်တော်စက်တမောက်ကုန်တွေမှာလူတယောက်အောင်မြင်ဖို့အတွက် Amazon ရဲ့အခြေခံစာအုပ်တွေမရှိဘူးလားရှိပါတယ်စာအုပ်တွေအများကြီးရှိတယ်ဆိုတော့အဲ့ဒီအရာတွေကျွန်တော်ကတက်အောင်သင်ယူဖို့အတွက်မလိုအပ်ဘူးလားမလိုပါဘူးကျွန်တော်တို့တက်မှကျွန်တော် lesson ကပေးလို့ရမှာမဟုတ်ဘူးလားတချို့အဲ့ဒီအရာတွေကမှတက်အောင်မတင်ဘူးရဘူးဟုတ်တယ်မလားဒီနေ့ဆက်ဆံမှုစီးပွားရေးမှာလေးချက်တင်ယူခြင်းကုန်ပစ္စည်းဈေးကအမေးပြေဝိုင်းချောက်ချက်မဟုတ်ဘူးလားဒီအရာကိုကျွန်တော်ဘာကြောင့်တင်ယူရတာလဲဒါကိုကျွန်တော်တို့ကကိုယ်ကိုယ်ကတမ်းမတာလေကိုယ့်ရဲ့တင်ပွဲကို lesson ကံပေးလို့ရတာမဟုတ်ဘူးလား ဒ
ဒါကြောင့်ကျွန်တော်တို့ကမြန်မြန်တောက်လို့ဖို့အတွက်လူတယ်ပြန်ပြီးတော့ lesson ကံပေးဖို့အတွက်ပြီးွားရင်ထက်ခတလဲလဲကြီးဖို့အတွက်လူတယ်ပြီးွားပြန်လဲသုံးတက်ကမယ်အနည်းဆုံး၃ချိန်လောက်ပထမဆုံးတည်ယူတဲ့နေရာမှာကျွန်တော်အနည်းဆုံးပထမဆုံးဒါတည်ယူတဲ့နေရာမှာပုံပေါ်အောင်ကြီးဖို့အတွက်လူတယ်ဒုတိယတည်ယူတဲ့နေရာမှာပို့ပြီးတော့နားလဲသဘောပေါက်အောင်နော်တည်ယုံစင်းနဲ့ကျွန်တော်တို့မရအောင်အများစုကတည်တဲ့စင်းမှာတန့်သွားတာတည်တဲ့စင်းမှာတန့်သွားတဲ့ကြောင့်ဘာဖြစ်လာလဲအသိအဖွဲကို lesson မကံပေးတတ်တော့ဘူးပြီးွားရင် promote လုပ်ရန်ဒီအရာပေါ်မှာကျွန်တော်တို့ကဘယ်လောက်ထိကောင်းလဲဘယ်လိုကောင်းလဲသူရဲ့ကောင်းကွက်ကစပြန်ပြီးတော့ပို့ချပေးဖို့အတွက် promo လုပ်ပြတဲ့နေရာမှာဆိုတော့ဒီအချက်ကို3ဆင့်ကျွန်တော်တို့ကအနည်းဆုံး3ချိန်လောက်သင်ယူထားပြီးမှသာလဲကျွန်တော်တို့ရဲ့ဒီနေ့ဒါကိုယ့်ရဲ့ downline တွေကိုပြန်ပြီးတော့သူတို့ယုံကြည်မှုရရှိစေတာဒါဆိုရင်ဒီနေ့နိစနစ် profile တွေကောင်းလားဆိုရင်ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ကကိုယ်တိုင်ကမကြည့်ဘူးကိုယ့်ရဲ့ downline တွေတိုင်းပြီးပို့ပေးလိုက်တယ်သူကြည့်မယ်ထင်လားမကြည့်ဘူးအများဆုံးကျွန်တော်ကနိစနစ် profile ဘယ်လောက်ပဲကောင်းကောင်းစာအုပ်တွေဘယ်လောက်ပဲကောင်းကောင်းဘလောက်ပဲကောင်းကောင်းကျွန်တော်တို့ကွင်ကတမကန်ရှန်ကအပေါ်ရန်လေးပဲနားထောင်ကောင်းတယ်ဒီလောက်လေးပဲပြောလိုက်မယ်ဆိုရင်တို့အနေနဲ့မလုပ်ဘူးကျွန်တော်အဲ့လိုမျိုးလုပ်ဖို့အတွက်ဒီအရာအချက်လက်ကိုကျွန်တော်တို့ကွင်ကကွက်မြင်အောင်ကိုယ်တိုင်းနားလဲသဘောပေါက်ပြီးတော့ကိုယ့်ရဲ့ downline တွေကိုဒီအရာကိုနားထောင်ရင်ဘလို့အချိုးရှိကြောင်းအစားကျွန်တော်ကပြန်ပြီးပို့ချပေးမှတို့တွေနားထောင်မှာဆိုတော့ဒါဆိုရင်ဒီစနစ်ကိုအသုံးချတတ်ရုံနဲ့ကျွန်တော်တို့ကရလထွက်တယ်နားလဲနော်ဆိုမိမိအသိဖွဲ့တင်အကူပစ္စည်းကိရိယာအကြောင်းကိုတော့များတစ်ထပ်များလောက်ကျွန်တော်တို့ကပရိုမိုးလုပ်ပေးဖို့အတွက်လိုတယ်အသိဖွဲ့တွေတန်းမှာပြီးွားရင်အကူပစ္စည်းကိရိယာအသိထွက်လိုက်တာမှာအကုန်လုံးကိုအသိဝယ်ဖို့အတွက်လိုတယ်ကိုဝိုင်းရင်ထောက်ဝယ်မယ်ထောက်ဝယ်ဝိုင်းပြန်လဲ lesson ကံပေးမယ်ဆိုတော့ကျွန်တော်တို့ဒီမှာ video file တစ်ဖိုင်ထွက်တာပဲဖြစ်နေဖြစ်နေစာအုပ်တောက်ထွက်တာပဲဖြစ်နေဖြစ်နေအဲ့ဒီအရာကိုကျွန်တော်တို့ကကောင်းကောင်းအသုံးချတတ်ဖို့အတွက်လိုတယ်ဟုတ်လားမလားမက်ဆလိုင်ဝဲအခြေခုဆိုရင်မက်ဆလိုင်ဝဲ YouTube channel အများကြီးရှိတယ်เนาะဒါကျွန်တော်တို့သင်ကြားပို့ချပေးတာလည်းဒီစနစ်တွေအများကြီးရှိတယ်ဆိုတော့ဒီအရာကိုကိုယ့်ရဲ့ downline တွေကိုဒီ video file တွေကိုနားထောင်ဖို့အတွက်เนาะသူတို့စီကိုကျွန်တော်တို့ဒီအချက်လက်တွေကိုရောက်ဖို့အတွက်ကျွန်တော်တို့ကဘာလို့မလုပ်ပြရမလဲဘလို့မလုပ်ပြရမလဲတမ်းပြီးတော့ပို့ပေးလိုက်တဲ့ရုံမဟုတ်ဘူးတကယ်လို့အဲ့လိုမျိုးလေးပဲကျွန်တော်တို့ကအလွယ်လေးပဲလုံးလိုက်မယ်ဆိုရင်အလွယ်လေးပဲဖြစ်လာလိမ့်မယ်အဲကြောင့်ဒီနေ့အလုံးလုံးတဲ့နေရာမှာဒီအကူပစ္စည်းကိရိယာတွေကိုစီကံရှိစွာအသုံးချဖို့ဆိုတာကဒီမှာပြောထားပြီးတဲ့အချက်လက်တွေတိုင်းကိုကျွန်တော်တို့လိုက်လုပ်ဖို့အတွက်လိုတယ်လိုက်လုံးနိုင်လားမနိုင်ပါနဲ့လိုက်လုံးနိုင်တယ်လိုက်လုံးနိုင်ရမယ်လိုက်မလုံးနိုင်တော့ဘာလို့လဲအချိန်ကုန်သွားမယ်ဘလောက်ပဲ system နဲ့ကောင်းနေပြီစီကိုယ့်ရဲ့လက်ထက်မှာအချက်လက်တွေဘလောက်ပဲပြည့်စုံနေပြီစီကိုလည်းမတက်လာဘူးကိုယ့်ရဲ့အသေးဖွဲ့လည်းမလုတ်တက်လာဘူးမလုတ်တက်လာပါဖြစ်လေကိုယ့်ရဲ့အသေးဖွဲ့လည်းမကြီးထွားလာဘူးဟုတ်တယ်အားလုံးနေဆက်ဆံမှုစီးပွားရေးမှာလူတယောက်စီးပွားရေးတမားတယောက်ဖြစ်တဲ့အထိကိုကျွန်တော်တို့ဒီစီးပွားရေးမှာအောင်မြင်ဖို့အတွက်အချက်လက်တွေအများကြီးပို့ချပေးတာပဲအဲ့ဒီအရာတွေကိုကျွန်တော်တို့ကတော့ဒါကိုယ့်ရဲ့အသေးဖွဲ့ထဲမှာ lesson ကံပေးတဲ့နေရာမှာသူတို့စီကို company promote လုပ်ပေးတဲ့နေရာမှာကောင်းကောင်းလုပ်ပြီးတက်ဖို့ပဲလိုတာနော်နားလည်ပြီဟုတ်နားလည်ပါ Okay ဆိုတော့ဒီနေ့အစည်းအဝေးတွေတက်တဲ့နေရာမှာဘာကြောင့်အစည်းအဝေးတွေတက်ရတာလဲမေးခွန်းနေမေးတဲ့နေရာမှာကိုယ့်ရဲ့ downline နေရာမှာမေးဘူးလားမေးတယ်ကျွန်တော်တို့ငငယ်ကပြောခဲ့ဘူးတယ်ဘာဖြစ်လို့ចောင်းနေတက်တာလဲပြောခဲ့ဘူးလားပြောခဲ့တယ်ပြောခဲ့ဘူးတယ်เนาะဆိုတော့အစည်းအဝေးမတက်ချင်ဘူးဘာကြောင့်အစည်းအဝေးမတက်ချင်လဲចောင်းမတက်ချင်ဘူးငငယ်ကမတွေးခဲ့ဘူးလားအစည်းအဝေးကပြီးတာနောက်ချလို့ reset ပြီးတဲ့နေရာမှာ9နိုင်10နိုင်17နိုင်ဒီအဲ့ချိန်နေနောက်ချနေတယ်ဆိုတော့မနေ့စောစောចောင်းမသွားချင်ဘူးဒီလိုမေးခွန်းလေးမေးခဲ့ဘူးလားငငယ်ကမေးခဲ့ဘူးလေနော်ဆိုတော့အစည်းအဝေးနေရာကဝေးလို့ဆိုပြီးကျွန်တော်ចောင်းကဝေးလို့ဆိုပြီးတော့မတော်မရလားမရဘူးဘာဖြစ်လို့အပတိုင်းတက်ရတာလဲဘာဖြစ်လို့နေ့တိုင်းចောင်းသွားရတာလဲမတူနေဘူးလားမတူပါဘူးကျွန်တော်တို့တည်တာမဲ့ချက်ကငငယ်လေးတည်းကကျွန်တော်တို့ရဲ့အုံနောက်ထဲမှာရိုက်တင်ထားတဲ့အတွေးခေါ်တွေအခုချိန်ထိမပြောင်းလဲသေးဘူးကျွန်တော်စီဝိုင်းတော့လုံးနေတယ်ဒါပေမဲ့စီဝိုင်းလုံးပေမဲ့လည်းငငယ်ကအတွေးခေါ်တွေအခုချိန်ထိမပြောင်းလဲနိုင်ကြသေးဘူးပြောင်းလဲဖို့အတွက်ချိန်တန်ပြီလားတန်ပါပြီကျွန်တော်ဘာကြောင့်တက်တာသိပြီလားဆိုတော့ဒါဆိုကျွန်တော်တို့အစည်းအဝေးကမတက်ချင်ဘူးလို့ညင်းလို့ရသေးလားမရပါဘူးပြီးတာတွေနောက်ကြတာတွေပြီးွားချင်အစည်းအဝေးကဝေးလို့ဟုတ်လားမော်ချင်မှာရုံမှာကျွန်တော်တင်တဲ့နေ့ရှိရဲတွားတာဝေးလို့မတော်ပဲနေတဲ့သူရှိလားရှိလားမော်ချင်ကသူလည်းဘာမှမပညာတင်တဲ့ဆိုရင်မလာချင်တဲ့သူတွေဘာကြောက်တက်ရတာဆိုမသိဘူးဟုတ်လားကျွန်တော်တို့ဒါတွေကငငယ်လေးတည်းကတွေးခဲ့တဲ့အတွေးတွေအဲ့အတွေးတွေကျွန်တော်တို့ကမပြောင်းလဲနိုင်ကြသေးဘူးเนาะဆိုတော့ဒီနေ့ DC wire မှာနောက်မှာ magnetic wire မှာတင်တဲ့ပညာရည်တွေအကုန်လုံးဟာတယောက်နဲ့တယောက်အတွေးခေါ်တွေမတူကြဘူးကောင်းကောင်းတယောက်ချင်းစီကတွေးခေါ်တယ်ကောင်းကောင်းတယောက်ချင်းစီကတင်ကြားပို့ချပေးတဲ့ပုံစံတွေကမတူညီကြဘူးအဲဒီကြောင့်ကျွန်တော်တို့ကမတူညီတဲ့အတွေးခေါ်တွေကအများအားအသက်ဆန်အပရိရနိုင်ဖို့အတွက်အချက်လက်ကတော့တူကောင်းတူလိမ့်မယ်ပြောပြပေးတာတော့ဒီနည်းစနစ်ပဲဒါပေမဲ့ဒီနည်းစနစ်မှာမှမေးခွန်းတူတယ်အဖြစ်မတူဘူးဟုတ်တယ်မလားမေးခွန်းတူတယ်အဖြစ်မတူဘူးအဲ့ဒီကအချက်လက်တွေကိုကျွန်တော်ကတယောက်ချင်းစီကတွေးခေါ်တွေအများအားတူညီရတာကောင်းကောင်း၁၀ယောက်တင်မယ်ဆို၁၀ယောက်ရဲ့အတွေးခေါ်မရဘူးလားမရပါဘူးအချက်လက်မရဘူးကျွန်တော်တို့ဘယ်အချက်လက်နဲ့တုံးလို့ရလဲဆိုတာကကျွန်တော်တို့တင်ယူလိုက်တဲ့ပုံမှာမဟုတ်တူတယ်ကျွန်တော်တို့ပညာကဘယ်ရောက်ပိုရလာနိုင်လဲဆိုတာကကျွန်တော်တို့သင်ယူရင်းနဲ့ပဲသိသွားတာတချိန်တစ်ခါလဲသင်ယူလိုက်လို့သိသွားပြီဆိုရင်တန့်သွားမယ်ဆိုရင်ကျွန်တော်အဲ့မှနေတန့်သွားလိမ့်မယ်ဟုတ်တယ်မလားဒါဆိုကျွန်တော်ကအများအားသင်ယူလို့ရလားအများအားသင်ယူโอเคဒါဆိုနောက်တဲ့ slide လေးချလိုက်သွားမယ်နော်ဆိုတော့လူများစုနောက်မှမာဒီစီဝိုင်းမှာမအောင်မြင်တဲ့အဓိကကြောရင်အောင်မြင်ချင်ကြလားအောင်မြင်ပါပဲဆိုတော့ဒီနေ့မအောင်မြင်တဲ့သူတွေရဲ့စဉ်းစားတွေးခေါ်မှုပုံစံကဘယ်လိုလဲ
နောက်ဒါမောင်မီတဲ့သူတွေရဲ့စဉ်းစားတွေးဦးခုံမှုပုံစံကဒီလုပ်ငန်းပေါ်မှာအလေးမထားဘူးဟုတ်တယ်မလားသူတို့ဒီလုပ်ငန်းပေါ်မှာတည်တည်လေးပဲတွေးတာကိုကတွေးသေးလားမောင်မီတဲ့သူတွေကတွေးတယ်ဒီလုပ်ငန်းပေါ်မှာတည်တည်လေးလို့ပဲတွေးတယ်ပြီးတော့ဟင်အချိန်ပိုင်းလုပ်လို့သူတို့မြင်တာနောက်ထပ်ပါလေမြင်သေးလေအပေါ်လုပ်ငန်းလို့လားမြင်ပြီးတော့အချိန်နည်းနည်းလေးပဲပေးတာဆက်ဆက်မောစီဝိုင်းမှာဘာကြောက်လာလို့လားသိလားသိလားဘဝပြောင်းလဲကျင်တာမဟုတ်ဘူးလားကျွန်တော်နေစာလုံးနေတော့မှအချိန်လေးပြီးတော့မှကျွန်တော်နှစ်မျိုးနေကြတယ်တချို့မပေးနိုင်ကြဘူးဒီလိုမျိုးလေးရှိရနော်ပြောရရင်လွယ်လွယ်လေးလို့ထင်တယ်ဒါကြောင့်မလဲအစည်းအဝေးမတက်ဘူးဟုတ်လားမလားစနေနေ့ပတ်စဉ်ရုံးနေမှာကျွန်တော်ပညာသင်ရမယ်ပြောတဲ့ချိန်မှာတချို့ကြောက်လွယ်လွယ်လေးလို့ပဲထင်တယ်ကိုယ်တိုင်တက်ပြောနိုင်လားဆိုတော့လေမပြောတတ်ဘူး recently လည်းအများတန်းလာလက်တွေ့ပညာရေးတွေသင်ကြားပို့ချပေးတယ်လွယ်လွယ်လေးလို့ထင်တယ်ကိုယ်တက်ပြောနိုင်လားပြောနိုင်ဘူးမပြောနိုင်ဘူးလူရဲ့ပြည့်ရို့ကျွန်တော်ပြောနိုင်လားကျိုးဂရုထဲမှာတော့မမဝင်လာတဲ့သူတွေရှိတယ်တချို့ဒါဒီထဲမှာ reset ထဲမှာမပြောနိုင်သူရှိသေးလားရှိသေးလား reset ထဲမှာ company PC ကိုမပြောနိုင်သူရှိသေးလားရှိလားအဲရှိတယ်เนาะဒါဆိုတော့အပြင်မှာပြောနိုင်သူရှိပြီလားဆိုတော့ကျွန်တော်အများနဲ့တည်ယူနေဖို့တော့မလိုအပ်ဘူးလားကျွန်တော်တို့ရဲ့စဉ်းစားတွေးခေါ်မှုကတည်တည်လေးလို့တွေးရင်တည်တည်လေးပဲလုပ်တယ်ဟုတ်တယ်မလားဒါကြောင့်ကျွန်တော်တို့ကအကြီးတွေးဖို့အတွက်လိုတယ်ဘာလို့ကျွန်တော်အကြီးမားလာတာမဟုတ်ဘူးလားဟုတ်တယ်เนาะဒါကြောင့်ဒီနေ့လုံးလုံးမရတော့ဘာဖြစ်လာလဲစိတ်ညစ်လာတယ်ကိုယ်နဲ့မကြိုက်ဘူးလို့မြင်လာတယ်ဖြစ်ဘူးလားဖြစ်ပါတယ်အသေးဘွားတစ်ခုလို့ဖြစ်တာမဟုတ်ဘူးလားငင်းဆံမှုကိုလက်မခံဘူးလောရတာခက်လာတဲ့ချိန်မှာဘာဖြစ်လာလဲတချို့ကတော့နောက်ဆုံးကျတော့ဘာဖြစ်လဲလွယ်မလားဆိုပြီးတော့ပေါ့ပေါ့လေးတွေးကြည့်တယ်လုံးကြီးတော့ခက်လာတော့သူနဲ့မကြိုက်ဘူးလို့မြင်လာတယ်ကိုတောင်းလိုက်နေတယ်မအလို့ညီးတဲ့သူမြင်ဘူးလားမြင်ဘူးလေနော်ဖြစ်ဘူးလေဟုတ်ဆိုတော့ကျွန်တော်တို့ကမအောင်မြင်တဲ့သူရဲ့စဉ်းစားတွေးခေါ်မှုပုံစံနဲ့ကျွန်တော်တို့ကအဲ့လိုတွေးလို့မရဘူးဒီတဘောတယောက်ကျွန်တော်တို့ကနားလဲတယ်ဆိုရင်ကိုယ့်ရဲ့အသင်းဖွဲ့ကိုကိုရီးယားမမှန်ကန်ကန်လက်စစ်ကမ်းပေးထားဖို့အတွက်လုပ်တယ်။ဒါတို့ကျွန်တော်တို့ကတံပိုးတွေပြောပြပေးဖို့တော့မလိုဘူးလား။မလိုပါဘူး။ဒီတံပိုးတွေကိုကျွန်တော်တို့ကတို့တွေးတက်တက်ထိတို့မတွေးတက်သလိုဒီအရာကိုတို့ပေါ့ပေါ့လေးပဲတွေးတက်ဆိုကျွန်တော်ကဒီတံပိုးကိုလေးလေးနက်နက်သိအောင်ပြောပြပေးတက်ဖို့အတွက်လုပ်တယ်။ဒီအချက်ကိုမှကျွန်တော်နားမလဲဘူးဆိုရင်မိမိလည်းမရအောင်ကိုယ့်ရဲ့အသင်းဖွဲ့လည်းမအောင်မြင်ဘူး။နောက်ဒါကြောင့်ဒီနေ့ဒါတွေကမအောင်မြင်တဲ့သူတွေရဲ့စဉ်းစားတွေးခေါ်မှုပုံစံ။နောက်တဲ့နော်။ဆိုတော့အောင်မြင်တဲ့သူတွေရဲ့တွေးခေါ်တွေဟာမအောင်မြင်တဲ့သူတွေရဲ့တွေးခေါ်နဲ့လုံးဝမတူဘူး။ဒီကြောင့်တတော်ဒီနေ့ဒီစီဝိုင်းမှာအောင်မြင်မှုကိုလိုချင်နေဆိုရင်လုံးဝမအချက်တစ်ချက်ပဲရှိတယ်။အဲ့ဒါပါလေကျွန်တော်တို့ရဲ့အတွေးခေါ်ပြောင်းလဲဖို့အတွက်လိုတယ်။နေစာတွေးခေါ်နဲ့စီဝိုင်းလုပ်ရလားမလုပ်ဘူး။ကျွန်တော်ရဲ့တွေးခေါ်တွေပြောင်းလဲပါ။ဒီနေ့အများဆုံးလုံးလုံးနေကြတာအကုန်လုံးဟာနေစာတွေးခေါ်နဲ့လုံးနေကြဆဲပဲ။စီဝိုင်းသမားဖြစ်ချင်တယ်ဒါပေမဲ့နေစာတွေးခေါ်နဲ့အလုပ်လုပ်တယ်ကိုယ့်ရဲ့တွေးခေါ်ကိုမပြောင်းလဲပဲနဲ့စီးပွားရေးလာလုပ်နေကြတယ်ဖြစ်နိုင်ပါမလားဖြစ်နိုင်ဘူးဒါကြပဲတော့ဒီနေ့ကိုယ့်ရဲ့တွေးခေါ်ကိုပြောင်းလဲတဲ့နေရာမှာစစ်ဆေးမှုကော်မတီမှာအောင်မြင်တဲ့သူတွေရဲ့တွေးခေါ်တွေကျွန်တော်တို့ဟာပြန်လည်တင်ဖို့အတွက်လုပ်တယ်အောင်မြင်ချင်တာမလားအောင်မြင်တဲ့သူတွေရဲ့တွေးခေါ်တွေမတင်လို့မရလားမရဘူးအဲ့ဒါကျွန်တော်တို့ကအောင်မြင်တဲ့သူတွေရဲ့တွေးခေါ်တွေကိုတင်ဖို့အတွက်လုပ်တယ်ပြီးွားရင်စစ်ဆေးမှုမှာအမှန်တကယ်အောင်မြင်တဲ့သူတွေကပဲတင်ချဖို့ချပေးတာဟုတ်တယ်မလားဒီလိုမျိုးစင်ပေါ်မှာတက်ပြီးပြောတဲ့သူတွေကတော့ပေါက်ကဲခေါ်ပြီးတင်ပေးလားမတူမမခေါ်ဘူးဒီနေ့စင်မျိုးပေါ်ရောက်လာပြီဆိုတဲ့ကတေချာတဲ့ဆက်ဆက်မိုးကုမ္ပဏီမှာလက်တွေ့လှုပ်ဆောင်ပြီးလို့အောင်မြင်မှုရဲ့အထွေထွေကြောင့်တွေကိုလည်းပြန်လည်ပြီးတော့တင်ကြဖို့ချပေးတာကျွန်တော်မတင်ဘူးပဲနဲ့ရလားအများနဲ့တင်ဖို့အတွက်လိုတယ်ဟုတ်တယ်ဟုတ်ပြီးွားရင်ကျွန်တော်တို့ကကိုယ်တိုင်ရရှိလာတဲ့အထွေထွေကြောင့်တွေကိုပြန်လည်ပြီးတော့တင်ကြဖို့ချပေးတာဖြစ်တယ်အားလုံးအနေနဲ့ဒါမိမိတို့ကွန်ကလည်းကျွန်တော်တို့ဒီ brown saver ကိုနောက်ဒါ reset ဆိုရင်တော့ကျွန်တော်တို့စီ set up အလောက်ထိဆိုရင်တော့6လောက်ထိပြောလို့ရတယ်ဒါပေမဲ့ဒီနေ့စင်မျိုးပေါ်ရောက်လာပြီဆိုရင်အနည်းဆုံး platinum ထက်ဟုတ်တော့ platinum ထက်ဆိုစင်မြင့်ပေါ်ရောက်လာပြီထွင်းနီးပြီပါကျွန်တော်ပြောလို့ရပြီဘာကြောင့်လဲသူ့မှာလက်တွေ့လှုပ်ဆောင်တာလည်းအထွေထွေနဲ့အများကြီးပါပြီဆိုတော့တိနေတဲ့အချက်လောက်လောက်တွေကျွန်တော်ကလာပြီးတင်ပေးလို့မရသေးဘူးအနည်းဆုံး platinum ရလို့လောက်ဆိုကျွန်တော်လက်တွေ့လှုပ်ဆောင်မှုမှာအများကြီးရှင့်နေပြီအဲကြောင့်အဲ့ဒီအထွေထွေတွေအခြေခံပြီးတော့ဒီရဲ့နီးစနစ်ကိုတင်ယူထားတဲ့အသိပညာတွေနဲ့ပေါင်းဆက်တဲ့အထွေထွေတွေနဲ့ပေါင်းဆက်ပြီးတော့ဒီနေ့ဒီစင်မြင့်ပေါ်မှာတင် जा ဖို့ချပေးတာဆိုတော့ကျွန်တော်ကတင်ယူတဲ့နေရာမှာတယောက်ချင်းစီရတွေးခေါ်တွေကမတူညီဘူးအဲကြောင့်ကျွန်တော်ကအများတန်းကိုကိုကို upgrade ညှစ်တင်ဖို့အတွက်တင်နေဖို့အတွက်လုပ်တယ်ဆိုတော့ဆက်ဆက်မောမှာအမှန်တကယ်အောင်မြင်ချင်တယ်ဆိုရင်အမှန်တကယ်လှုပ်ဆောင်ရတယ်ဆိုတော့ပော့ပော့လေးလှုပ်လို့မရဘူးเนาะပြီးွားရင်အမှန်တကယ်နာကျင်တယ်တကယ်လှုပ်တဲ့သူကတကယ်ခက်ခက်မတွေ့ဘူးလားတကယ်ပြဿနာမကြုံဘူးလားတကယ်မြေးတော့မကြဘူးလားဆက်ဆက်မောမှာလုံးတကယ်လှုပ်တကယ်နာကျင်တယ်တကယ်ကိုကိုကိုနာမကျင်သေးဘူးဆိုရင်ကိုကမအောင်မြင်သေးဘူးပဲဟုတ်တယ်မလားအဲ့တော့ဒီနေ့အမှန်တကယ်နာကျင်တဲ့သူတွေပဲအမှန်တကယ်အောင်မြင်တာဒီနေ့ဘာကြောင့်ကိုယ်ဒီမအောင်မြင်သေးရသီးလားကိုရဲ့ရပတ်မှာမနာသေးလို့နာတဲ့ ठी ကိုမလုပ်သေးလို့ဟုတ်တယ်မလားဒီနေ့အောင်မြင်နေတဲ့သူတိုင်းမှာအခက်အခဲပြဿနာတွေအများကြီးရှိတယ်ဒီနေ့ကိုကဘာမှအခက်အခဲမရှိသေးဘူးပြဿနာတွေမရှိသေးဘူးတာဝန်တွေမရှိသေးဘူးဆိုရင်သိကြတယ်မမီမောင်မြင်သေးဘူး9000ရရင်9000နဲ့တန်တဲ့အခက်အခဲပြဿနာကိုရေဆန်ရတယ်
ငါသိရရင်တော့ပြောမနေတော့ဆိုတော့ဒီနေ့ကျွန်တော်တာဝန်ယူတဲ့ပုံမူတည်ပြီးတော့ကျွန်တော်ဒီနေ့အခက်အခဲပြဿနာကိုဖြေရှင်းနိုင်တဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ရအောင်မြင်ဖို့ပါလိုက်တာဟုတ်တယ်မလားဒီနေ့နေစာလုံးကထွက်လာတဲ့သူတွေအများကြီးပဲဟုတ်ကို့ကို့ကိုတာဝန်ယူတဲ့သူတွေအများကြီးသေးတယ်ကျွန်တော်မအောင်မြင်သေးဘူးခင်ဗျာကျွန်တော်တကယ်အောင်မြင်ချင်တယ်ဆိုရင်နံပါတ်1အရင်ဆုံးအနေနဲ့ကို့ကို့ကိုတာဝန်ယူရတာဟုတ်တယ်မလားကျွန်တော်ဒီနေ့ဒီစီပွားရေးမှာအောင်မြင်သူတယောက်ဖြစ်ချင်တာမဟုတ်လားအရင်ဆုံးအနေနဲ့ကို့ကို့ကိုတာဝန်ယူရမယ်ကျွန်တော်အခြေခံသဘောတရားအနေနဲ့ကိုကိုကိုတာဝန်ယူမှုတာဝန်ခံမှုနဲ့လုံနိုင်မှာကျွန်တော်တို့ရအသင်းဖွဲ့ကိုပြန်ကူညီရတာဒီစီဝိုင်းမှာကျွန်တော်တို့ကအောင်မြင်သူတယောက်ဖြစ်လာဖို့အတွက်လူအများကိုလက်ဆင့်ကမ်းပြန်လဲကူညီပေးနိုင်မှာအောင်မြင်မယ်လို့ပြောတာလားမဟုတ်လားဟုတ်ပါရဲ့ကိုကိုကိုတော့မရက်တည်နိုင်လားဘယ်လိုလုပ်အောင်မြင်ဦးမှာလဲမရပါဘူးမိလိုက်နေတဲ့သူတွေရောပါသေးလားအမိလိုက်နေတဲ့သူတွေရောဟုတ်လားဒီနေ့နေတာထိုင်တာတရားစားစားတာတရားစားကိုကိုကိုတာဝန်ယူနိုင်သေးဦးအလိုင်းလေးကိုမိနေသေးပဲအဖွဲ့စည်းကိုမိနေသေးပဲပါသေးလားပါသေးလားအဲဝါဟုံးမပါတဲ့သူတွေကစာလေးရေးပြီးလို့ရတယ်ဆိုတော့တကယ်လို့ကျွန်တော်တို့အဲ့ဒီလိုမျိုးလုံးနေသေးတယ်ဆိုရင်ကျွန်တော်မအောင်မြင်သေးဘူးဟုတ်တယ်မလားလက်ခံလားလက်ခံပါဒီနေ့ကျွန်တော်တို့ကဒါဒီနေ့အောင်မြင်နေတဲ့ဆက်ဆံမှုကုမ္ပဏီမှာအောင်မြင်နေတဲ့သူတွေအကုန်လုံးဟာကိုကိုကိုတာဝန်ယူပြီးတော့လူများရဲ့ဘဝတွေကိုတာဝန်ယူပေးတဲ့သူတွေပဲဝင်ဝင်သိမ်းနေချင်ရတာဖြစ်ပါတယ်ခင်ဗျာဟုတ်တယ်နော်โอเคနောက်ထပ် slide လေးသွားမယ်နောက်ဆက်ဆံမှုမှာအမှန်တကယ်အောင်မြင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဘလို့တင်တဲ့နေ့မှာတည်ယူရမလဲမိကုန်းလေးတွေနော်ဆိုတော့ဒီစီဝိုင်းမှာအောင်မြင်ချင်တယ်ဆိုရင်နေ့စဉ်ပတ်စဉ်လာစဉ်ဒီလိုသင်တန်းနေရှိတယ်ပြီးွားရင် restart ဒီမှာတပတ်တစ်ရက်တလောက်လေးရက်လာနိုင်လားနိုင်ပါတယ်ခိုင်းနေသင်တန်းနေမရှိဘူးလားရှိပါတယ် product သင်တန်းနေမရှိဘူးလားရှိပါတယ်အယောင်သင်တန်းနေမရှိဘူးလားရှိပါတယ်လေးလားတစ်ချိန်ဟုတ်လားသုံးလားတစ်ချိန်လုပ်ပေးတယ်တစ်နှစ်မှာလေးချိန်သူကသူ့ရဲ့သင်တန်းဆင်းဆင်းပြီးွားရင် this is သင်တန်းနေ6လားတစ်ချိန် is fine ပွဲတွေရှိတယ် point ပွဲတွေရှိတယ် count ပွဲတွေရှိတယ်ဒီတင်နန်းနေတဲ့မှာပုံမှန်စင်စက်မပြတ်တယောက်သူနိုင်လားကျွန်တော်တနစ်တာတူနဲ့မှာဘာတွေလောက်ရလဲဆိုရင်ဒီလိုတင်နန်းနေတဲ့မှာပုံမှန်တယောက်တင်ရတာပဲဟုတ်လားဒီလိုတင်နန်းလေးကိုကျွန်တော်တို့တက်ဖို့အတွက်ကျွန်တော်တို့ကဒီနေ့ online နဲ့လုံးလို့ရလဲဆို online နဲ့သွားလို့ရတယ်လောလောဆယ်မှာဒါပေမဲ့ကျွန်တော်တို့နေစာလုံးကထွက်လာပြီးဒီနေ့ offline နေနဲ့ကိုယ်တိုင်ကစီးပွားရေးတမားတယောက်နေနဲ့ဆုံးဖြတ်ချက်ချပြီးလုံးလာပြီးဆိုရင်တင်နန်းနိုင်ကိုကျွန်တော်တို့ကတချို့ဆိုရင်ဒီသဘောတရားနားမလဲတော့တပတ်တရက်တော့မှယုံမလာတဲ့သူရှိတယ်ကိုယ့်ရဲ့အဖွဲ့ထဲမှာရှိလားရှိပါတယ်တည်ကြတယ်ကျွန်တော်လက်တွေလှုပ်ဆောင်တဲ့နေရာမှာတပတ်တည့်ရက်ပဲယုံနေလာတာမဟုတ်လားဟုတ်ပါဘူးအဲ့တည့်ရက်တော့မှတချို့မလာတဲ့သူတွေရှိတယ်အခန်းမှာပဲနေပြီးလှုပ်တဲ့သူတွေဆိုတော့ဒီအရာတွေမှာတကယ်အောင်မြင်သူကလည်းပြောထားပြီးသားပဲနေ့စနေထဲမှာတကယ်အောင်မြင်ချင်တယ်ဆိုရင်ဒီလိုနေ့စနေတင်တဲ့မှာဝင် join ပြီးတင်ရမယ်လို့ပြောထားပြီးသားပဲဒါပေမဲ့ကျွန်တော်တို့အများစုကလက်မခံဘူးမလှုပ်ကြဘူးမလှုပ်ကြတော့ပါဖြစ်လေမရတော့နေ့စံမှုလည်းလက်မခံတော့ဘူးအဲ့လိုမျိုးဖြစ်လာနော်โอเคနောက်တဲ့ slide လေးတွေဒီထဲမှာကျွန်တော်လှုပ်တဲ့နေရာမှာ 3A rule ဆိုတဲ့ဒီပုံစံတိုင်းလေးကိုကျွန်တော်တို့ကနေဖို့အတွက်လိုတယ်အရင်ဆုံးအနေနဲ့ကျွန်တော်ရဲ့ခန္ဓာကိုယ်အနေထားကျွန်တော်ရဲ့ခန္ဓာကိုယ်အနေထားပြီးွားရင်ကျွန်တော်ရဲ့အတူကြီးလို့ခေါ်တဲ့အတွေးအမြင်ကျွန်တော်ရဲ့အတွေးခေါ်တွေကိုပြောင်းလဲဖို့အတွက်လိုတယ်ပြီးွားရင်ကျွန်တော်ရဲ့အရှင်လက်တွေးလှုပ်ဆောင်မှုဒီချက်တွေဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်အနေထားကိုဘယ်လိုနေရမလဲကျွန်တော်ရဲ့ခန္ဓာကိုယ်အနေထားကအောင်မြင်သူတယောက်ဖြစ်ဖို့အတွက်ဆိုရင်အများနဲ့ရှင်ကိုယ်စိတ်လှုပ်ရှားမှုရှိဖို့အတွက်လိုတယ်ဟုတ်တယ်မလားဒီနေ့ဂျပန်လူမျိုးတွေသိရမလားဂျပန်လူမျိုးတွေလမ်းလျှောက်တဲ့ပုံစံအစားလीကျွန်တော်တက်တက်ကြွကြွနဲ့အလုတ်သွားတာဆာအလုတ်ပြန်လာတာဆာကျွန်တော်ပမာလူမျိုးနဲ့နည်းနည်းတော့ကွာချားနေသလားလို့ဟုတ်တယ်မလားဆိုတော့အောင်မြင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကအမြဲတမ်းစိတ်လုံရှားရှိခုံမှုပျော်ရွှင်မှုတွေနဲ့ရှိနေဖို့အတွက်လိုတယ်ပြီးွားရင်ကျွန်တော်တို့ကိုယ်ကျွန်တော်ယုံကြည်မှုတွေတည်ဆောက်ဖို့အတွက်လိုတယ်ပြီးွားရင်ယဉ်နီးမှုပျော်ရွှင်မှုတွေဒါတွေဟာဒီ system ထဲမှာပဲရတယ်ဟုတ်တယ်မလားရုံးနေမှာလာမယ်ဆိုရင်ကျွန်တော်တို့ရင်ကုန်စိတ်လုံရှားမှုတွေမရဘူးလားခုနကတင်နာမှာတင်ပေးလိုက်တာကျွန်တော်ပါဝါတွေမတက်လာဘူးလားတက်လာအခန်းမှာနေတဲ့သူတွေရမှထင်လားဒီသဘောတရားပဲဆိုတော့ကျွန်တော်တို့ကကျွန်တော်ရဲ့ခန္ဓာကိုယ်ပုံစံအနေထားကိုအမြဲတမ်းတက်ကြွနေဖို့အတွက်ကိုဒီတန်းမှာကျွန်တော်ဝင် join နေရတာလားလိုက်ပြီလားကျွန်တော်တို့ဝင်လာရင်ဘာရလဲဆိုတော့ကျွန်တော်သိတာမဟုတ်ကျွန်တော်တို့ပဲရတာမဟုတ်လားကိုလာမကိုရတာနော်တချို့ဒီနေ့ဒီကိုလာတဲ့နေရာမှာ online call လို့ downline call လို့ဆိုတဲ့သူများအတွက်လုတ်ပေးနေရတယ်လို့မျိုးပဲမြင်နေသူတွေရှိတယ်ဟုတ်တယ်မလားအဲ့ဒီတွေ့ကိုကျွန်တော်ဖျောက်ပါကိုလာရင်ကိုရတယ်ပြီးွားရင်လုပ်ငန်းပေါ်မှာကျွန်တော်တို့အကောင်းမြင်ခြင်းဖြစ်လာလိမ့်မယ်တဖြည်းဖြည်းနဲ့အောင်မြင်လိုမှုတွေရှိလာတယ်ပြီးွားရင်အသိပညာပုံမှုရရှိလိုခြင်းဒါတွေကကျွန်တော်တို့ကကိုယ့်ရဲ့အတွေးခေါ်တချို့ဆိုရင်နက်ခရစ်အတွေးခေါ်တွေပဲတွေးနေဆဲပဲရှိလားနေ့စနေထဲမှာအများနဲ့မရှိတဲ့သူကအများနဲ့မှာဖြစ်လာတယ်အနှုတ်လက္ခဏာမြင်လာတယ်နက်ခရစ်တွေတွေးလာတယ်တဖြည်းဖြည်းနဲ့ဝေဝတ္တဝေဝီလာတယ်လက်တွေလှုပ်ဆောင်တဲ့နေရာမှာလည်းပါလဲပုံစံတူလောရတာ copy ကူရတာထက်ခါတက်ခါတလဲလဲလောရတာဆိုတော့ဒီနေ့နေ့စနေထဲမှာအများနဲ့ရှိပြီးတော့၃နှစ်ထက်၄နှစ်ရှိတဲ့သူတွေကလွယ်လွယ်နဲ့ရှုံးမပေးတော့ဘူးဒီနေ့ရှုံးပေးသွားတဲ့သူတွေကဘယ်လိုလိုမျိုးသီးလား6လတစ်နှစ်3လ6လဒီလိုမျိုးလှုပ်တဲ့သူတွေနေ့စနေထဲမှာအများနဲ့မပေါင်းတဲ့သူတွေကလွယ်လွယ်လေးနဲ့ရှုံးပေးသွားတယ်ဟုတ်လားဒါဆိုရင်ကိုကဒီလိုမျိုး3 4နှစ်လောက်တိအချိန်ပေးပြီးတော့ကိုနေစနစ်ထဲမှာ non stop သွားနိုင်လားစတိုက်သွားနိုင်လားအဲ့လိုသွားနိုင်တဲ့သူတွေဟာတော်တော်အခက်အခဲပြဿနာကိုလွယ်လွယ်နဲ့ရှုံးမပြေးတော့ဘူးဟုတ်တယ်မလားနော်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကအမြဲတမ်းလုပ်ဖို့အတွက်လိုတယ်နော်ဒါတော့
ဒီရဲ့ rule တိုင်းကိုကျွန်တော်လုပ်ဖို့အတွက်လိုတယ်โอเคနောက်တဲ့ slide လေးဆက်လာနော်နောက်ဒါအစည်းအဝေးခန်းထဲမှာကိုကိုကိုစီကံထုတ်ထားမယ်အချက်လက်စီကံထုတ်ထားတဲ့အချက်လက်နေရာမှာโอเคဘယ်လေးဆက်လုပ်ပါဆိုတော့အစည်းအဝေးရှိတဲ့အချိန်တိုင်းမှာကျွန်တော်နေနဲ့ဦးစားပေးပြီးတော့အလုပ်လုပ်ဖို့အတွက်လိုတယ်တချို့ဒီနေ့အစည်းအဝေးလို့ခေါင်းဆောင်နေရာအစည်းအဝေးလို့ပြောလိုက်ပြီဆိုရင်အကြောင်းပြချက်တွေအများကြီးပေးတဲ့သူအများကြီးမရှိဘူးလားကိုရဲ့အသင်းဖွဲ့ဒီထဲမှာလဲနော်ကိုရဲ့အသင်းဖွဲ့ဒီထဲမှာလဲခေါ်တယ်ဒါမှမဟုတ်ကိုဘလောက်ပဲခေါ်လိုက်မလာတဲ့သူတွေအများကြီးရှိတယ်ခံစားပြီလားဆိုတော့ကိုတိုင်အဲ့ဒီခံစားမှုကိုရတဲ့ဆိုရင်ကိုရဲ့ခေါင်းဆောင်တွေခေါ်တဲ့ချိန်တွေမှာအမြဲတမ်းရှေ့ရနေဦးစားပေးပါကိုတောင်းလိုက်နေကိုစကားကိုနားမထောင်ဘယ်လိုခံစားရလဲဟုတ်တယ်မလားအလုံးလုံးတဲ့နေရာမှာအားပြက်တယ်မဟုတ်လားဟုတ်ပါတယ်ကိုစိတ်တဲ့ကြောင့်လို့တာဘာတူလဲကိုရဲ့အသင်းဖွဲ့ပဲဟုတ်တယ်မလားဒါဆိုဒီနေ့ကိုယ့်ရဲ့စကားကိုနားမထောင်နဲ့ဒေါင်းလိုက်နေကိုစိတ်တဲ့ချောက်လုံးလို့မရဘူးလားဒါဆိုကိုကောကိုယ့်ရဲ့အလိုက်နေကိုစိတ်တဲ့ချောက်လုံးပါလားလုံးပါဘူးအစည်းဝေးလို့ပြောလိုက်ပြီဆိုထိတ်ဆုံးသွားနိုင်ကြူးလားဘယ်သူလာလာမလာလားကိုတိုင်းရှင်းနေဖို့အတွက်လိုတယ်ပြီးွားရင်တင်ယူထားတဲ့ရာတွေအကုန်လုံးကိုချက်ချင်းပြန်လဲပြီးအသုံးချမယ်ဘလို့ပဲကျွန်တော်တို့တင်ချပို့ချပေးလိုက်အချက်လက်တွေပို့လိုက်ပို့လိုက်ဒါပေမဲ့တည်ထားတဲ့အရာတွေကိုဒါပေမဲ့ကျွန်တော်တို့ရေစောက်ထားမှာပဲရှိနေတယ်ပြန်လဲအသုံးမချဘူးဒါဒီကမလုံဆောင်ဘူးဆိုရင်လည်းမရဘူးဟုတ်တယ်နော်နားလဲပြီလားဒါတော့ကျွန်တော်ဒီအစည်းအဝေးတက်မှတ်တဲ့နေရာမှာအစည်းအဝေးလို့ပြောလိုက်ပြီဆိုကိုယ်တိုင်ကအောင်မြင်သူတယောက်ဖြစ်ချင်တယ်ဆိုရင်အခုချိန်တည်းကကိုကိုကိုအမြဲတမ်းရှိနေဖို့အတွက်လိုတယ်နော်โอเคနောက်တဲ့ slide လေးတစ်ချက်လောက်ပါဒါတော့ကျွန်တော်တို့ဒီ rule တွေတော့နော် 3A plus PS rule ဆိုတဲ့အတိုင်းလေးဒီနည်းတိုင်းပဲကျွန်တော်ခုနပြောပြပေးတဲ့ atmosphere လို့ခေါ်တဲ့ attitude action ပြီးွားရင် promote identify ပြီးွားရင် system ဒီတန်းမှာကျွန်တော်တို့ဒါလည်ပတ်ပြီးသွားပါโอเคဒါတော့ကျွန်တော်တို့ဒီ set wine လေးနေနဲ့သွားဖို့အတွက်ပြထားပေးတာပါနောက်တဲ့ slide လေးတစ်ခုလောက်သွားမယ်နော်ဆိုခုနကဟာရှင်းပြပေးပြီးပြီဆိုတော့ promote identify promote လုပ်တဲ့ဆိုတာကဒီနေ့ကိုပြောချင်တဲ့အရာကိုတခြားလူစိတ်ဝင်စားမှုရှိလားသူတို့ပူးပေါင်းလာဖို့အတွက်ဟုတ်လား research ကိုကျွန်တော် promote လုပ်ပေးတယ်เนาะဒီနေ့သင်တန်းတွေကို promote လုပ်ပေးတယ်ဆိုတော့သူတို့ဒီသင်တန်းတွေမှာပူးပေါင်းကျင်လာအောင်ကျွန်တော်တို့ကကြော်ညာပေးတာ identify ဆိုတာကတော့ကျွန်တော်ချီချူးစကားပြောတာပေါ့เนาะကိုပြောနေတဲ့လုပ်ငန်းပေါ်မှာနားထောင်နေသူစိတ်ကျင်မှုရှိလာအောင်ချီချူးစကားပြောပေးတာတော့ပေါ့လားโอเคဒါကတော့ကျွန်တော်တို့နားလည်ရမယ့်အရာကျွန်တော်ပရိုမိုလုပ်ပေးတဲ့တော့ထိုင်းလို့ပြောပြဆိုတော့ TL လောက်တာပေါ့နော် TL လောက်ပေးတယ်အဲပရိုမိုလုပ်ပေးချီချူးစကားပြောတယ်နောက်ဒါမျိုးလေးကျွန်တော်လုပ်တာဒါကတော့ကျွန်တော်ဒီတိထားရမယ့်အချက်လက်လောက်ပဲနောက်ပို့ချပေးโอเคနောက်တဲ့ slide လေးတစ်ချက်လောက်သွားမယ်နော်ဆိုတော့ပရိုမိုလုပ်တဲ့နေရာမှာပရိုမိုလုပ်တဲ့နေရာမှာဒီမှာ DVD ရှိတယ် CD ရှိတယ် sound တွေရှိတယ်ထူးတွေပေါ့အခုပြီးစကရိယာလေးကိုထူးတွေလောက်တာဆိုတော့ကိုမပေးခင်မှာဒီကို TL လုပ်ပေးမယ့်အရာမချီချူးခင်မှာနော်ဒါမပေးခင်မှာချီချူးစကားအရင်ဆုံးပြောပြတတ်ဖို့အတွက်လိုတယ်ဟုတ်လားကျော်အင်းနားထောင်လိုက်ဆိုတဲ့ပုံစံတိုင်းမဟုတ်ဘူးကျွန်တော်ခုနပြောပြပေးတယ်နားထောင်တယ်နားလည်းသဘောပေါက်တယ်ပြီးွားရင်ကိုယ့်ရဲ့ downline တွေကိုဒီရအချက်လက်တွေပြန်ပြီးပြောချပေးတယ်နော်ချီချူးစကားပြောတတ်ဖို့အတွက်လူနဲ့ဘလို့အကျိုးရှိကြောင်းနဲ့ကောင်းမှုကြောင်းကိုစေလို့ရှာရင်ခုန်မှုရှိစေရန်ပြောပြပေးတတ်ဖို့အတွက်လူတယ်ဟုတ်တယ်နော်ပြီးွားရင်ဒီအကူကိရိယာပစ္စည်းတွေကိုကိုယ်တိုင်ကအသုံးပြုပြီးရောမြည်တို့ကောင်းမှုကြောင်းနော်မြည်တို့ကောင်းမှုကြောင်းကိုကပြောပြပေးတတ်ဖို့အတွက်ပြီးွားရင်အသုံးပြုတဲ့နေရာမှာအချိန်သတ်မှတ်ထားပေးရမယ်အချိန်သတ်မှတ်တဲ့ဆိုတာကျွန်တော်တို့ဒီစောက်ကိုငားလိုက်တာပဲဖြစ်ဖြစ်ပေးလိုက်တဲ့နေရာမှာဘယ်နေ့ဘယ်ချိန်မှပြန်ယူမယ်ဒီနေ့ပေးလိုက်တယ်နောက်နေ့ကျရင်နောက်တစ်ပတ်ပြန်ယူမယ်ဒါဆိုသူ့အနေနဲ့တိတ်ချမကြည့်ဘူးလားသူ့မှာအချိန်တစ်ပတ်ပဲရတာတစ်ရက်ပဲရတာဒါဆို तू ကတိတ်ချနားထောင်တယ်ဆိုတော့ကျွန်တော်တို့ကနီးစနစ်စောက်တွေပေးလိုက်တာပဲဒါပေးလိုက်တဲ့အချိန်ပဲပြီးွားရင်ပြီးတော့သူတို့လည်းလမ်းမကြည့်ဘူးကျွန်တော်တို့ဘယ်နေ့မှဒီနေ့ပေးလိုက်တဲ့စောက်ကိုဒါဘယ်နေ့ရက်တွေမှာဘာပြန်လုပ်ရမလဲဘာပြန်ပြောပြပြန်ပြီးွားရင်ကို့ဘာပြန် update ပြန်လုပ်ရမလဲဒီလိုမျိုးလေးတွေကျွန်တော်တို့ကပြန်ပြီးတော့ပြောပြပေးတတ်ဖို့အတွက်လိုတယ်ပြီးွားရင်အဲ့ဒီထဲမှာ तू သုံးတဲ့နေရာမှာအချိုးရလက်ပြန်ပြီးတော့ချီရှုတတ်ဖို့အတွက်လိုတယ်နော်ဒါကတော့ဒီနေ့ဒီ promo လုပ်ပေးတဲ့နေရာမှာ तू ဒီပစ္စည်းတော့เนาะဒါအခုပစ္စည်းကိရိယာတွေကိုထည့်ရလုပ်ပေးတဲ့နေရာမှာဆိုတော့မိမိတို့အနေနဲ့ဒီအရာတွေကိုကိုယ်ကလွယ်လွယ်လေးနဲ့ပေါ့ပေါ့လေးပဲတွေးလို့မရဘူးကိုယ့်ရဲ့စောင့်တွေကိုအသုံးပြုတဲ့နေရာမှာတန်ဖိုးကိုပြောပြပေးဒီနေ့ကိုပြောပြပေးလိုက်တဲ့ဒီနေ့ဗီဒီယိုဖိုင်တွေစောင့်တွေလူများစုဘာကြောင့်အသုံးမပြုတာလဲသိလားကျွန်တော်တို့ချီးကျူးနေတဲ့အရာတွေကကျွန်တော်တို့အောင်မြင်မှုရနိုင်တဲ့အရာတွေပဲမဟုတ်ဘူးလားဟုတ်ပါတယ်ဒီနစ်စနစ်ဆိုတဲ့အခုပစ္စည်းတွေကိုကျွန်တော်တို့ကတည့်ရမလုပ်ပေးတတ်ဘူးဆိုရင်တို့တွေတန်ဖိုးမသိဘူးဆိုရင်နားမထောင်ဘူးဟုတ်တယ်မလားဒါဆိုကျွန်တော်တို့ကဒီအရာတွေကိုတံမိုးရှိစွာအသုံးချဖို့အတွက်ဝက်ပလန်ဆာကိုဥပမာဝက်ပလန်ဆာကိုအသုံးပြုတဲ့နေရာမှာဝက်ပလန်ဆာကကျွန်တော်တို့အောင်မြင်ဖို့အတွက်အရေးကြီးလားအရေးကြီးပါရဲ့အသုံးပြုဖို့အတွက်ကောကျွန်တော်တို့အနေနဲ့တိတိကျကျအသုံးပြုလားတိတိကျကျအသုံးပြုလားအသုံးပြုရနော်ရလက်ရလားဒီရဲ့ဝက်ပလန်ရဲ့တံမိုးကိုကျွန်တော်သိရဆိုရင်ဒီတံမိုးကိုကျွန်တော်တို့ကကိုယ့်ရဲ့အသင်းဖို့လက်စစ်ကံပေးတတ်ဖို့အတွက်လိုတယ်ကိုယ့်ရဲ့ downline နေထမှာလက်စစ်မကမ်းဘူးလက်စစ်ကမ်းပြီးတော့နားမထောင်မလို့ဘူးဆိုတဲ့သူတွေကသိကြတယ်ကိုတန်ဖို့ကမြင်အောင်ပြောပြပေးတယ်လို့ဟုတ်တယ်မလားဒါတွေကကျွန်တော်တို့အကူပစ္စည်းတွေက iron share တွေပဲဖြစ်ဖြစ် wall plan ပဲဖြစ်ဖြစ် muscle line ဝင်ရဲ့အခြေခံစာအုပ်ပဲဖြစ်ဖြစ်ဘာစာအုပ်ပဲဖြစ်ဖြစ်ပေါ့ဟုတ်လားဒီနေ့လုပ်ငန်းရဲ့သဘောတောက်ပါပါအချက်လက်တွေအကုန်လုံးကလည်း muscle line ဝင်ရဲ့အခြေခံစာအုပ်တွေအကုန်လုံးပါထားပြီးသားပဲမဟုတ်လားအဲ့ဒီအရာကိုကျွန်တော်တို့ကတန်ဖို့ကိုလက်စစ်မကမ်းပေးတယ်တော့ downline တွေဝယ်သွားတယ်ဒါပေမဲ့အဲ့တိုင်းပဲထားထားတယ်ကြုံရလားကြုံရလား
ပို့တော့ online နဲ့ sound တွေတော့ဝယ်ပေးလိုက်တယ်နေ့စနေ့ sound တွေဝယ်ပေးလိုက်တယ်အခု PC sound တွေဒါပေမဲ့အဲ့ဒီအရာတွေအသုံးမချပဲနဲ့ပိတ်ထားပြီးတော့တို့ဘယ်ချိန်မှသွားမိလဲသွားမိလဲတို့မပြောင်းလဲလာဘူးမြင်ဘူးလားမြင်ပါတယ်ကျွန်တော်တို့ဟာဒီနေ့ဆက်ဆံမှုစီးပွားရေးမှာအောင်မြင်သူတယောက်ဖြစ်လာဖို့အတွက်ဒီမှာထူးတယ်အလွယ်ကူဆုံးချထားပေးပြီးသားပဲဒါပေမဲ့ဒီအရာတွေကိုအသုံးမချတဲ့တကြောင်မို့လူတွေအကုန်လုံးဟာမပြောင်းလဲပဲနဲ့ရှိနေကြတာโอเคเนาะနားလိုက်ပြီနားလိုက်ပါတယ်โอเคနောက်ထပ် slide လေးချက်တော့เนาะမြင်မြင်လေးသွားလိုက်မယ်โอเคဒါကတော့ကျွန်တော်တို့ဟာအစီဝေခံမတွေကိုပရိုမိုးလုပ်ပေးတဲ့နေရာမှာထိရက်လုပ်ပေးတဲ့နေရာโอเคဆိုတော့ကျွန်တော်တင်တန်းလေးကိုထိရက်လုပ်တဲ့နေရာမှာဒီလုပ်ငန်းပေါ်မှာကောင်းမွန်ကြတဲ့အချိုးရက်လက်ကိုเนาะဒါအချိုးရှိလက်ကြောင်းနဲ့စစ်လို့ရှာမှုရင်ခုမှုရှိကြောင်းကျွန်တော်ကထိရက်လက်ပြုတ်တက်လို့လဲ restart ခံမဟာကျွန်တော်တို့လူတစ်တွေတံပိုးစစ်လို့ရှာရှိခုမှုမဖြစ်ပါစေဘူးလားကျွန်တော်တို့ဂရုတဲမှာထိုင် order တဲ့အပြင်မှာခေါ်လာပြီးတော့ဒီလိုမျိုးစီဝေခံနေတဲ့မှာခေါ်လာမှဆိုရင်ပို့ပြီးရလည်းမရဘူးလား online ပဲဖြစ်ဖြစ် online ပဲဖြစ်ဖြစ်ပို့ပြီးတော့ရလည်းရစေတယ် okay ဒါဆိုရင်ပြီးွားရင် gas speaker ဒီနေ့ပြောပြပေးမဲ့သူရဲ့အကြောင်းတော့ပြောပြပေးမဲ့သူရဲ့ gas speaker ကျွန်တော်ချီချူးစကားပြောတတ်ဖို့အတွက်လူတယ်ဒီနေ့လာပြောပြမဲ့သူကဘယ်သူလဲဘယ်လီဒါလာပြောပြပေးမှာလဲကျွန်တော်တို့ကချီချူးတတ်ဖို့အတွက်လူတယ်ဒါမှသူနားထောင်မှာမဟုတ်ဘူးလားဟုတ်တယ်ပြီးွားရင်အစည်းအဝေးတက်ရောက်ခြင်းအကြောင်းနဲ့ရရှိလာတဲ့အတွေ့အကြုံတွေကိုပြန်ပြီးရောပြောပြပေးရမယ်ဆိုတော့ဒီနေ့ဒီတင်နာမှာကိုနားထောင်ခြင်းအဖြစ်ဘာရလာနိုင်လဲဟုတ်လားဘာရခဲ့လဲကိုရဲ့အတွေ့အကြုံအခြေခံပြီးပြောပြပေးရမယ်အများစုဒီနေ့ကိုတောင်းလိုက်နေထဲလိုက်တယ်အများစုပျောက်သွားတယ်ဒါနေ့အဲ့ပုံမှာစိတ်တက်နေကြတယ်ဆိုတော့ကျွန်တော်တို့ဒီနေ့ဒီဂရုတဲထဲမှာချိတ်ဆက်ပေးတယ်ရုံးနေခေါ်လာတယ်ဒါပေမဲ့အားလုံးဟာတချို့ပျောက်သွားတဲ့သူတွေရှိတယ်ပျောက်သွားတဲ့ဒီကကြောင်ရင်တိလားကိုရဲ့တန်ဘူးပြောတဲ့ပုံမှာကိုဘလို့ပုံစံမျိုးနဲ့အဲ့လူသစ်ကိုပြောပြပေးလိုက်လဲဆိုတဲ့တန်ဘူးနဲ့ဆိုင်တယ်ဒီချက်ကိုကျွန်တော်ကနားလဲသဘောပေါက်တယ်ဆိုရင်ကျွန်တော်တို့ဒီဂရုတဲမှာနားထောင်မယ်ဆိုဂရုရဲ့တန်ဘူးပြောပြပေးဒီမှာနားထောင်မယ်ဆိုရင်သူတို့တို့ဘာရမလဲဆိုတဲ့အချက်လက် message တန်ဘူးကိုပြောပြပေးတတ်ဖို့အတွက်လူတယ်တကယ်လို့ကျွန်တော်တို့အဲ့တန်ဘူးကိုမပြောပြပေးတတ်ဘူးဆိုရင်ကျွန်တော်လူသစ်တွေဘလောက်ပဲ message ဘလောက်ပဲထည့်လိုက်ဘာဖြစ်လဲထွက်သွားမှာပဲအဲ့ကြောင့်အဲ့လိုမျိုးမဖြစ်ချင်ဘူးဆိုရင်ကျွန်တော်တို့ကဒီနေ့ဒီစီဝေးကိုတက်လို့ရှိရင်ကိုတိုင်ကတက်ခဲ့တဲ့အတွေ့အကြုံအဲ့ဒီပုံမှာရရှိတဲ့အရာကိုအခြေခံပြီးပြောပြပေးတတ်ဖို့အတွက်လူတွေโอเคနောက်ဆုံးချက်ကဒီစီဝေးကိုဒါလက်မှတ်နေ့ရက်နေရာဟုတ်လားဒီနေ့ restart ဆိုလဲဘယ်ချိန်မှာတင်တန်းဟိဆိုလဲဘယ်ချိန်မှာကျွန်တော်တို့ညညွန်ကြားပို့ချပေးတတ်ဖို့အတွက်လူတွေဒါကတော့ကျွန်တော်တို့ဒီစီဝေးခန်းနေတင်တန်းခန်းမတွေကိုဒါကျွန်တော်ချီးအပ်လုပ်တဲ့နေရာမှာ promote လုပ်ပေးတဲ့နေရာမှာသဘောပေါက်လားသဘောပါတယ်ဒီထက်မှာကပို့ပြီးတော့တွေးလို့ရသေးတယ်ဒီထက်မှာကပို့ပြီးတော့နားလဲလို့ရသေးတယ်အဲ့ဒီရောက်ကျွန်တော်တို့နားလဲသဘောပေါက်တဲ့ဆိုရင်ကျွန်တော်တို့ရလဲရပြီဟုတ်တယ်မလားကျွန်တော်တို့အောင်မြင်ဖို့အတွက်ကနေ့စနေ့ကပံ့ပိုးထားပေးပြီးသားပဲဒါပေမဲ့ကျွန်တော်တို့ကအသုံးချတတ်လို့ဟုတ်တယ်မလားဒီနေ့ဘာကြောင့်ရလဲမရတာသိလားအသုံးချတတ်တဲ့သူနဲ့အသုံးမချတတ်တဲ့သူပဲကွာွားတာဟုတ်တယ်မလားဒါဆိုဒီနေ့ကျွန်တော်လဲကြိုးစားနေတာပဲကျွန်တော်လဲလုံးနေတာပဲဘာကြောင့်ရလဲမရတာလဲမိမိအသုံးချတတ်သေးလို့ဟုတ်လားတချို့နေ့စနေ့မှာရှိနေအများကြီးဘယ်ချိန်ဖြစ်နေ့စနေ့မှာရှိနေအဖွဲ့စီတက်မှာရှိနေဒါပေမဲ့ तू အသုံးချဘူးပရမလာလဲဒုတိယပဲဒုတိယလာလဲဒုတိယပဲလဲဒုတိယပဲအမြဲတမ်းပေးချင်ရှိတယ်တယောက်တည်းပဲရှိလားရှိနော်ရှိတယ်တယ်ဒါပေမဲ့ तू ဟာအတော့မချဘူးအတော့မချတော့ရလည်းမရဘူးဘာကြောင့်လဲတံပိုးတွေမပြောပြပေးတတ်တာဆိုတော့ဒီနေ့ဒီတံပိုးလေးကိုပြောပြပေးတတ်လို့ရလည်းထွက်မယ်ဆိုပြောပြမပေးတတ်စရာကြောင်းရှိလားမရှိပါဘူးကျွန်တော်တင်ယူလိုက်ယူနေမတက်ဘူးလားတက်တယ်ဟုတ်တယ်နော်ပြီးွားရင်ကျွန်တော်တို့ကိုယ့်ရဲ့နော်ဒါမိတ်ဆွေโอเคနောက်ထပ်နော် slide လေးပြီးွားရင်ကျွန်တော် promote လုပ်ပေးတဲ့နေရာမှာအခုပစ္စည်းကိရိယာတွေကိုပရိုမိုးလုပ်ပေးတယ်ပြီးွားရင်တင်နန်းခမ်းမတွေကိုပရိုမိုးလုပ်ပေးတယ်နောက်ထပ် slide လေးနော်ပြီးွားရင်လူတွေကိုချိတ်ဆက်ပေးတယ်ဒီစီးပွားရဲ့လူတွေနဲ့လောက်ရတာမဟုတ်လားဟုတ်ပါဘူးလူတွေကိုတယောက်နဲ့တယောက်လူတွေအကြောင်းချိတ်ဆက်ပေးတတ်ဖို့အတွက်လူတယ်ဟုတ်တယ်မလားအဲ့ဒါမှဘာပဲလဲဒီစီးပွားမှာလုပ်တဲ့သူအချင်းချင်းကိုချိတ်ဆက်ပေးတတ်ဖို့အတွက်လူတယ်အဲ့ဒါမှ wine join တယောက်နဲ့တယောက် share wine join နေပြောပြပေးတတ်ဖို့အတွက်လူတယ်ပြီးွားရင်ဒါ edify align downline align တွေကို align downline ချီချူပေးတတ်ဖို့အတွက်လူတယ်ပြီးွားရင် sport meetingမီဒီယာမှာပါဝင်ပူပေါင်းမှုအတွက်လို့ရတယ်ဒါကတော့ခေါင်းစဉ်နေနဲ့ပြထားပေးတာလားเนาะโอเคနောက်ထပ် slide လေးတစ်ချက်လောက်သွားမယ်เนาะ share wine join wine join ပြောတဲ့သူရှိလားမပြောတဲ့သူရောရှိလား wine join ပြောတဲ့ဆိုတာဘာပြောရတာလဲเนาะကိုကြောင်းကိုပြောတာပဲဒါပေမဲ့ဒီနေ့ညမှာကျွန်တော်တို့ဒါ slide လေးနဲ့တကွာ wine join လုပ်တဲ့နေရာမှာပြထားပေးတယ် share wine join မိတ်ဆက်ပေးတဲ့နေရာမှာကိုကြောင်းကိုပဲစစ်စစ်မောစီးပွားရေးမှာမလုပ်ခင်နဲ့လုပ်ခဲ့တယ်လုပ်ငန်းတွေးကြုံတယ်ပြီးွားရင်ကြုံတွေ့ခဲ့တာတွေးကြုံပေါ့စလာမောစီဝိုင်းမှာမလုတ်ခင်ကလုတ်ခဲ့တဲ့ကိုယ့်ရဲ့လုပ်ငန်းအတွေ့အကြုံကိုကြုံတွေ့ခဲ့တဲ့အရာကိုကြောင့်ကိုပြောပြပေးတက်လားပြောပြပေးခေါင်းလိုင်းတွေကိုတင်ပြပေးတဲ့နေရာမှာတချို့ဝိုင်းဂျွန်ပြောဆိုဝိုင်းဂျွန်မျိုးပြောတတ်တဲ့သူအများကြီးရှိတယ်ရှိလားရှိပါရဲ့ရိုးရိုးရှင်းရှင်းလေးပါမဟုတ်ဘူးလားကိုကြောင့်ကိုပြောတဲ့နေရာမှာဘယ်သူကြောင့်မှပြောစရာမလိုโอเคဒါဆိုရင်ကိုကဒီနေ့နောက်ဝမာနေစီဝိုင်းမှာအတွေ့အကြုံရှိလားမရှိလားဒါကိုကိုပြန်မေးကြည့်တကယ်လို့ကိုကရှိတယ်ဆိုရင်လည်းရှိခဲ့တဲ့အတွေ့အကြုံမရှိဘူးဆိုရင်လည်းမရှိတဲ့အတွေ့အကြုံတကယ်လို့ရှိခဲ့တယ်ဆိုရင်လည်းအဲ့ဒီကုံမှာကြုံတွေ့ခဲ့တဲ့အတွေ့အကြုံလေးတွေပြန်ပြီးရောရှယ်ပေးလုပ်ပေးလို့ရတယ်เนาะဒါဝိုင်းဂျွန်လုပ်တဲ့နေရာမှာပြီးွားရင်ဆက်ဆက်မော်စီဝိုင်းကိုဘာကြောင့်တက်ပြတတာနဲ့လုတ်ကင်ကလေးဆိုရယ်ကုရဲ့တော့ဒါလုတ်ကင်လေးရွေချက်ရှိပြီလားအဲ့ဒီချက်ကိုမြင်အောင်ပြောပြပေးတတ်ယုံနဲ့ရလာထွက်တယ်
ဟုတ်တယ်မလားဒီနေ့ကျွန်တော်တို့အလုံးလုံးတဲ့နေရာမှာအလုံးလုံးတဲ့နေရာမှာလူတစ်တင်တဲ့စကားပြောတဲ့နေရာမှာကျွန်တော်တို့ကဒီဝိုင်းကိုပဲအခြေခံပြီးသွားတာခေါင်းဆောင်တွေပါပြောပြပြီးလဲဝိုင်းပဲစင်မမအဘိစကားပါပြောပြပြီးလဲဝိုင်းဒါဆက်ဆက်မပါတယ်ပြောပြပြီးလဲဝိုင်းဒီစီဝိုင်းရဘာနဲ့လုံးလို့တာသိပြီလားဝိုင်းနဲ့ပဲလုံးတယ်အဲ့ကျွန်တော်ကချိတ်ဆက်ပြီးတဲ့နေရာမှာ share wine join ဆိုတဲ့အကြောင်းကောင်းကောင်းမျှဝေပြီးတက်ဖို့အတွက်လူတယ်ကျွန်တော်တို့ရဲ့ wine ပြက်ပြက်တတပြောနိုင်လေလေအဲ့ဒီလူတစ်နားထောင်တဲ့နေရာမှာယုံကြည်မှုရလေလေပဲဟုတ်တယ်မလားအဲ့ချက်ကိုအကောင်းဆုံးထိအောင်ပြောနိုင်အောင်ကြိုးစားဖို့အတွက်လိုတယ်။အဲ့ဒီတော့ပြောနိုင်ဖို့အတွက်ကျွန်တော်တို့ရဲ့လိုရတဲ့ရည်ရွယ်ချက်ပြသဖို့အတွက်လိုတယ်။ဒီနေ့အားလုံးနေနဲ့လူတစ်တင်တဲ့စကားပြောတဲ့နေရာမှာယုံကြည်မှုမရတဲ့နေရာမှာတို့တို့ဘာကြောင့်ခွန်လမ်းမမြင်တာလဲ။ဘာကြောင့်စီးပွားရေးဆုံးမချိုက်မလုပ်တာလဲ။တချို့ဆိုရင်မိတ်ဆက်ပေးလိုက်တယ်တန်းခေါ်လာတယ်ဒါပေမဲ့ရလက်မရသွားဘူး။အဲ့ဒါကကျွန်တော်ဒီစီးပွားရေးပေါ်မှာဝိုင်းတက်သားတဲ့ဝိုင်းကိုကိုကိုပြန်ရှာပါဒီအချက်ကတော့အရင်ကမှရည်ကြီးပါတယ်နော်။ Okay ဒါဆိုပြီးသွားရင်လုံငန်းကိုလှုပ်ဆောင်ပြီးတော့ပိုင်ဆိုင်ခဲ့တဲ့ရခဲ့မိတို့ပြောင်းလဲခဲ့ကြအောင်ကိုဒီစီဝိုင်းမှာအတွေ့အကြုံခဲ့တဲ့အတွေ့အကြုံနဲ့ပြီးဝိုင်းကိုပါရလူရခဲ့ပြီလေပြောပြပြလို့ရတယ်ပြီးဝိုင်းရဲ့အိတ်ဇက်တွေဖြစ်ရန်ပြောပြပြလို့ရတယ်ဒီအိတ်ဇက်တွေဖြစ်သွားပြီဆိုနောက်ထပ်စီဝိုင်းတွေမှာစတက်အပ်တို့ထွေးနီးလို့ဒီလိုတင်တဲ့နေ့မှာတက်လို့ရတယ်ဆိုတော့ចောင်းနေလေပြောပြပြလို့ရတယ်နောက်ပြီးဝိုင်းဒီစီဝိုင်းမှာစကားပြောတဲ့နေရာမှာလူတွေနဲ့စကားပြောတဲ့နေရာမှာအကျိုးရှိပြီးတော့အတွေးခေါ်ပါတဲ့စကားပြောတဲ့နေရာမှာပောက်ခဲ့ပြောလို့ရလားမရပါဘူးတစိမ့်နေနဲ့ပြောတဲ့နေရာမှာကျွန်တော်စကားပြောတဲ့နေရာမှာကျွန်တော်အမြဲတမ်းကဲခန့်နေမဟုတ်လားအဲ့တော့ကျွန်တော်တို့ရဲ့စကားကအမြဲတမ်းတွေးခေါ်တွေပါပြီးတော့သူတို့တွေ့လဲကြိုးရှိတယ်နားထောင်နေသူတွေ့လဲဒါအဆင်ပြေတယ်ဆိုရင်သူတို့ကိုယ်နာမှာအမြဲတမ်းနေတယ်ဆိုတော့ကျွန်တော်လူတွေနဲ့စကားပြောတဲ့နေရာမှာတယောက်နဲ့တယောက်ချိတ်ဆက်ပေးတဲ့နေရာမှာလူသစ်ပဲဖြစ်ဖြစ်လူဟောင်းပဲဖြစ်ဖြစ်ခေါင်းဆောင်ပဲဖြစ်ဖြစ်ဒီနေ့ကိုယ့်ရဲ့နားမှာကိုယ့်ရဲ့အသင်းဖွဲ့ဘာကြောင့်မနေလာလဲသိလားကျွန်တော်တို့အမြဲတမ်းစကားပြောပြပေးတဲ့နေရာမှာတတိထားပါတတိထားတဲ့ချက်ကဘာလဲဆိုရင်လူသစ်တယောက်ကနားထောင်တဲ့နေရာမှာတစ်ရက်နှစ်ရက်သုံးရက်နားထောင်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့နားထောင်မှာများလာလို့ရှိရင်ကျွန်တော်ရဲ့အတွေးခေါ်ကအမြဲတမ်းဒီတိုင်းပဲသွားနေတယ်ဒီတလေတန်လည်းပဲတနေ့လာလေဒီစကားပဲပြောနေတယ်သူတို့တို့အကျိုးရှိတဲ့အသိပညာတွေပါမနေဘူးအထွေးခေါ်တွေပါမနေဘူးပြီးွားရင်သူတို့တို့သူတို့ရဲ့အခက်အခဲပြဿနာကိုဖြေရှင်းပေးနိုင်တဲ့အရေးချင်းမရှိဘူးဆိုရင်ကျွန်တော်နာမှာမနေဘူးဟုတ်တယ်မလားကျွန်တော်တို့ကျွန်တော်အမြဲတမ်းညှစ်တင်နေဖို့အတွက်လူတယ်လူတွေကိုတော့လိုက်လာဖို့ဆိုတာခေါ်ထားလို့ရလားအတင်းဆွဲထားလို့ရလားဆက်ဆံမစီဝိုင်းမှာကျွန်တော်ဒီနေ့စနေထက်မှလုပ်တယ်လူတိုင်းကတော့အောင်မြင်ချင်လို့လာခဲ့တဲ့သူတွေကြီးပဲဒါပေမဲ့အဲ့အောင်မြင်မှုကိုသွားတဲ့နေရာမှာကျွန်တော်ဒီနေ့လူတွေကိုတော့လိုက်လာဖို့ဆိုတာကကျွန်တော်အမြဲတမ်းညှစ်တင်နေရတယ်ဟုတ်တယ်မလားဒီနေ့ဆယ်လီဖြစ်တဲ့သူတွေရောသူတို့အများအားမြင့်တင်နေတဲ့သူမဟုတ်လားမှန်ပါတယ်လူတွေကိုပေးနိုင်တဲ့သူတွေနောက်ကိုပဲလူတွေကလိုက်တာအဲဆိုကျွန်တော်တို့နောက်မလိုက်ဘူးဆိုတော့တခြားကျွန်တော်ဘာမှမပေးနိုင်သူတွေမဟုတ်လားမှန်ပါတယ်ကျွန်တော်တို့ကဒီစီဝိုင်းကိုဘာလဲလုပ်လို့လဲကျွန်တော်ရဲ့အထွေးခေါ်အသိပညာတွေအခွင့်အလမ်းရဲ့တန်ဖိုးတွေဒါနဲ့ပေးတာမဟုတ်ဘူးလားမှန်ပါတယ်အဲ့ဒီအရာတွေပေးနိုင်ဖို့အတွက်ကျွန်တော်တို့ကအခုလိုနေစနစ်ထဲမှာအများအားအပရိမြင့်တင်နေရတာတခါလေးတင်ယူပြီးအဲ့ဒီအရာတစ်သက်လုံးအလုံးလုံးမရဘူးဟုတ်တယ်မလားဒီအရာတွေပဲပြောနေကြအကြောင်းအရာပဲအချက်လက်တူတယ်မေကွန်းတူတဲ့အဖြစ်မတူဘူးအဲ့အဖြစ်ပေါ်မှာသူ့အတွက်နားထောင်တဲ့နေရာမှာသူ့အခက်ခဲပြဿနာကိုဘယ်လိုဖြေရှင်းလို့ရလဲဆိုတာအတိတကုတိုးသွားတယ်ဆိုရင် तू နားထောင်တယ်နားထောင်တယ် तू အမြဲတမ်းတင်ယူတယ် तू နဲ့စကားပြောလိုက်ခြင်းအဖြစ်တခုခုရမယ်လို့ तू ယုံကြည်တယ်ဆိုရင် तू စီကိုအမြဲတမ်းလာတယ်ဒီနေ့တာမက်ဆလန်ဝင်းစီဘာကြောင့်သွားတာသိလားအမြဲတမ်းအမြဲတမ်းဘာကြောင့်သွားနေတာလဲခေါင်းဆောင်နေဟာဒီနေ့ဒီချိန်လေးလက်တွဲလာ၄နှစ်ကျော်နေပြီဘာကြောင့်လဲမက်ဆလန်ဝင်းစီသွားမယ်ဆိုရင်အမြဲတမ်းပညာရတယ်အသိပညာတွေရတယ်အတွေးကြော်ရအတွေးခုံတွေမရောက်လားမရပါဘူးဒါကြောင့် तू စီသွားနေတာတကယ်လို့သူစီသွားလို့ तू ဘာမှမပေးနိုင်ဘူးဆို तू အမြဲတမ်းသွားကြည့်တယ်သွားကြည့်တယ်တစ်ခေါက်နှစ်ခေါက်သုံးခေါက်သွားကြည့်တယ်ဘာမှမပေးနိုင်ဘူးဆိုလာအောင်ပါမလားမလာအောင်ဒါဆိုရင်ကိုယ့်ရဲ့ downline နေဘာကြောက်ထွက်သွားလဲသဘောပေါက်ပြီလားမပါဘူးအရင်ကမှအရေးကြီးပါတယ်နော် okay နောက်ဆုံးချက်လေးပြီးွားရင် align နေကိုချီချူစကားပြောတတ်ဖို့အတွက်လိုတယ်ချီချူစကားပြောတတ်လားတတ်ပါတယ် DCY မှာ DCY မှာ align နေကိုချီချူတက်ယုံနေရလာထွက်တယ်ဟုတ်တယ်မလားအရန်မတော်တယ်နော်ဟမ်ဒီနေ့အထက်လိုက်နေချီချူကပြောတဲ့ညာ तू ကအရန်မတော်တယ်ကို့အတွက်အကောင်းမွန်တော့တင်းနှန်းစရာတယောက်ဖြစ်တယ်ချီချူဝိုက်လားအဲကျွန်တော်တွေးလာနေအလိုင်းရဲ့အလိုင်းတွေကိုအများနဲ့နှက်ခရစ်ကြောင့်ပြောနေသူပါလားပါလားအများနဲ့နှုတ်လက္ခဏာစကားပြောနေသူပါလားမပါဘူးကို့အလိုင်းတွေချီချူတဲ့နေရာမှာကို့အရန်မချစ်ရတယ်လေးစားတဲ့သူတယောက်နော်ယုံကြည်ရတဲ့သူတယောက်ကိုပြောလို့ရတယ်ပြီးွားရင်လုပ်ငန်းတွေးကြုံရှိပြီးဆက်ဆက်မိုးစီဝိုင်းမှာအောင်မြင်မှုကိုရရှိထားတဲ့သူတယောက်ကျွန်တော်ချီကျူးလိုက်ရတယ်။ပြီးွားရင်မြန်မာပြည်သားတယောက်အနေနဲ့ရှေ့ဆုံလမ်းပြလီဒါကောင်တယောက်ဖြစ်တယ်။ဟမ်ပြီးွားရှင်အသက်ငယ်တော့လဲနော်ဒါလုံနိုင်တဲ့ဆွမ်းရည်ကအသက်ထက်မငယ်ကြောင်တကယ်အသက်ကြီးတော့လဲအသက်ကြီးပဲမယ်လဲနော်အသက်ကြီးပဲမယ်လဲသူ့ရဲ့လုံနိုင်တဲ့ဆွမ်းကလူငယ်တဲ့တန်းတူလုံနိုင်တယ်ကျွန်တော်အမျိုးမျိုးချီကျူးလို့မရဘူးလားမရပါဘူး။အနှုတ်လက္ခဏာပြောတာတဲ့အေးတွေးလိုက်တာနဲ့အိုးပြောလိုက်တာဘာလို့မှမသိဘူးဟုတ်လားအများနဲ့နှုတ်လက္ပြောနေဆိုရင်သိကြတယ်သူ့အတွက်လဲရလက်မရဘူးအဲ့လူတယောက်အတွက်လဲရလက်မရဘူးဆိုတော့ကျွန်တော်ကချီကျူးတတ်မှနောက်ပြောရင်စက်တမစီဝိုင်းမှာအောင်မြင်ပြီးတော့တလောက်ဘယ်လောက်ထိရရှိနေကြောင်းဘရောင်းရလူတလောက်ကိုတသိမ့်ပဲရလို့ပြောလို့ရလားနော်โอเคဒါကျွန်တော်တို့ကဆိုမမှန်ကန်ကန်ရလက်လေးဦးလေမမှန်ကန်ကန်ပြောပြပေးတတ်ဖို့အတွက်လိုတယ်နော်မမှန်ကန်ကန်ပြောပြပေးတတ်လို့လေပြီးွားရင်ကျွန်တော်ကဟိုအကောင်းမှုဆုံးပေါ့
စကားပြောတဲ့နေရာမှာเนาะဒီစီးပွားရေးမှာအကောင့်လက္ခဏာ positive နဲ့ပဲသွားတယ် negative သွားလို့မရဘူးတကယ်လို့ကျွန်တော်ရဲ့စကားအမြဲတမ်းပဲအသင်းဖုံးနောက်လက္ခဏာမြင်နေအလိုင်းတွေနောက်လက္ခဏာမြင်နေအထက်လိုင်းတွေကိုအနောက်လက္ခဏာမြင်နေသူတယောက်ဟာဒီကြဒီစီးပွားရေးမှာရှေ့ဆက်သွားလို့မရတော့ဘူးဟုတ်လားအဲကြောင့်ချီကျူးမှုဆိုတဲ့ຢာတစ်ခုကိုလုပ်တယ်လားဒီချက်ကိုလုံးနိုင်ယုံနဲ့ຢာလက်ထွက်တယ်ဟုတ်ကဲနောက်တဲ့ slide လေးဆက်လာနော်အလိုင်းလောက်ပဲချီကျူးရတာမဟုတ်ဘူး down line တွေလည်းချီကျူးတတ်ဖို့အတွက်လိုတယ်ဒိုင်းလိုင်းတွေရောဆိုင်းလိုင်းတွေရောချီကျူးပေးတတ်ဖို့အတွက်လိုတယ်ဟုတ်တယ်မလားမိတ်ဆွေအရင်ကမှတော်တယ်နော်သူကမိတ်ဆွေရဲ့လုံငန်းမိတ်ဆက်ပေးတဲ့သူဖြစ်နေလို့သူကရင်သူကအသင်းဖွဲ့ထဲမှာအမှန်တကယ်ဂျူးစားတဲ့သူတယောက်ဒါကျွန်တော်တို့ကကိုယ့်ရဲ့သူ့ဒီမိတ်ဆက်တဲ့နေရာမှာကိုယ့်ရဲ့ဒီအဖွဲ့အစည်းထဲမှာနော်ဒေါင်းလိုင်းတွေကိုထည့်ရောက်ပေးလိုက်တာပြီးွားရင်ဆိုင်းလိုင်းတွေကိုထည့်ရောက်ပေးတဲ့နေရာမှာပြီးွားရင်သူကအသင်းဖွဲ့ထဲမှာအရင်ကမှနာမည်ကြီးတဲ့သူတယောက်ပြီးွားရင်အရင်တော်ပြီးတော့တင်ယူမှုကိုလည်းဒါတင်ယူခြင်းနဲ့စိတ်အမြဲတမ်းပြင်းပြနေတဲ့သူတို့လည်းဖြစ်တယ်။ပြီးွားရင်မကြခင်ခြေတွင်းမှာအမြဲဆုံးအောင်မြင်မှုကိုရရှိမဲ့သူတို့လည်းဖြစ်တယ်။ဒါမျိုးလေးတွေကျွန်တော်ကဘယ်လောက်မှမကြသေးဘူးဆိုရင်ဒါဝင်လာတလားလားပဲရှိသေးတယ်။ဘရောင်းစေးပါကိုရရှိနေပြီ။ဝင်ဝင်တထောင်တထောင်တထောင်ရရှိနေပြီ။ဒါမျိုးလေးတွေကျွန်တော်ကချီးကျူးလို့မရဘူးလား။မရပါဘူး။ဒေါင်းလိုင်းကောဆိုင်းလိုင်းတွေကောဒီစီဝိုင်းကကျွန်တော်တို့ကဘသူနဲ့ပဲတွေ့လိုက်တွေ့လိုက်အသင်းဖွဲ့ထဲမှာပဲတွေ့ပြီးအဖွဲ့အစည်းထဲမှာပဲတွေ့ချီးကျူးတတ်ကမှာ။ဟုတ်တယ်မလား။ချီးကျူးနိုင်လား။ချီကျူးတဲ့ရလာရတယ်ဟုတ်တယ်မလားအဲကြောင့်ဒီနေ့အများကြီးတော်စရာမလိုဒီစီးပွားရေးမှာနေ့စနေနေ့ချီကျူးလေးရတယ်အလိုင်းဒေါင်းလိုင်းချီကျူးလေးရတယ်အဖွဲ့စည်းကိုချီကျူးလေးရတယ်ဒါကတော့ကျွန်တော်တို့ဒီအလိုင်းဒေါင်းလိုင်းချီကျူးတာအိုကေနောက်ထပ်ပြီးွားရင်နောက်တစ်ချက်ကတော့ sport meeting meeting နေ့ထဲမှာဒီတင်နန်းပွဲခန်းနိုင်ထဲမှာပါဝင်ပူးပေါင်းပေးတာနော်အစည်းအဝေးတို့ဝင်ရောက်ပူးပေါင်းရင်ထောက်ပံ့ပေးခြင်းအသင်းအဖွဲ့တွေကိုယ်တိုင်ကဦးဆောင်ပြီးရောအစည်းအဝေးတက်ရောက်ဖို့အတွက်လိုတယ်ဒီစနေနေ့မှာကျွန်တော်ဘလောက်ပဲကျွန်တော်ထိရက်လုပ်ပေးနေကိုယ်တိုင်ကမဝင်ဘူးဆိုရင်ရပါမလားမရပါဘူးကျွန်တော်ကိုယ်တိုင်ပူပေါင်းပေးဖို့အတွက်လိုတယ်။ဟောဒီနေ့ဒီအပတ်စဉ်ရုံးနေပဲဖြစ်ဖြစ်အပတ်စဉ်ထွင်းနေတွေပဲဖြစ်ဖြစ်ပြီးွားရင်လီစတက်တွေပဲဖြစ်တယ်ဘလောက်ပဲကျွန်တော်တို့ကတော့ထိရက်ပေးဒါပေမဲ့ကိုယ်တိုင်ကမပူပေါင်းတဲ့သူအများကြီးရှိတယ်တွေ့ဘူးလားဒေါင်းလိုင်းတွေတော့ထည့်လိုက်တယ်လေဒါပေမဲ့ခရုတက်မှာပုံလေးတော့မှမပူဘူးစာလေးတော့မှတချောင်းမရည်ဘူးရှိလားရှိပါတယ်တချို့မလုံတဲ့သူကတက်တက်ကိုရှိတာဟုတ်တယ်မလားသူနေရလွယ်လွယ် channel တွေမလုံဘူးဟုတ်တယ်မလားဆိုတော့အဲ့လိုမျိုးလုံးတယ်ဆိုရင်ကျွန်တော်တို့အများနဲ့ကြည်နေတာကျွန်တော်တို့ကထည့်ပေးလိုက်တာလူတွေနဲ့အများနဲ့လူတစ်တစ်အများနဲ့ရှိနေတယ်ဒါပေမဲ့ကျွန်တော်တို့စာရေးလားစာဖတ်လားကျွန်တော်တို့သူပြောတဲ့အတိုင်းရုံးနေမှာအများနဲ့ရှိလားပူပေါင်းလားဆိုတာကိုဒေါင်းလိုင်းနေအဖွဲ့စည်းတဲ့ကြည်နေတာတကယ်ကျွန်တော်တို့မလုပ်ဘူးဆိုရင်သိကြတဲ့ကျွန်တော်တစ်ခေါက်နှစ်ခေါက်သုံးခေါက်နားထောင်လိမ့်မယ်နောက်တစ်ခါကျရင်သူပြောတာနဲ့အညီမလုပ်ဘူးဆိုရင်နောက်တစ်ခါကိုယ်စကားကိုနားမထောင်တော့ဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကဒီနေ့ဒီထဲမှာအများနဲ့ကိုယ်တိုင်ကပူပေါင်းနေဖို့အတွက်လူတယ်ပြီးတော့အစည်းအဝေးပွဲထဲမှာရေကုန်စိတ်လှုပ်ရှားမှုမှာပူပေါင်းပေးဖို့အတွက်လူတယ်လက်ခေါက်တီးပတ်တဲ့ရောက်နောက်အောင်မြင်တယ်ဟုတ်တယ်မလားဆိုတော့ကျွန်တော်ဘာမှလုံးစရာမလိုနောက်မှ live worship လာခဲ့အပတ်စဉ်ရုံးတွေမှာလာခဲ့အားပေးလက်ခုပ်လေးပဲတီးလှလပပလေးဝင်လာခဲ့နောက်ဆုံးမှ14ကြိုင်လိုက်ကျွန်တော်တို့အောက်ကနေပြီးတော့နောက်တာ share နေ listen နေပြောနေတယ်နောက်က leader တွေထိုင်နေုံပဲပြီးွားရင်လက်ခုပ်လေးတီးလိုက်အားပေးတာပူပေါင်းပေးတာဟုတ်တယ်မလားဒီနေ့လာတယ်ဒီနေ့ခုံလူတွေအများကြီးကြံနေသေးတယ်ဆိုတော့လာုံနဲ့အောင်မြင်နိုင်တယ်လို့ပြောလဲဆိုတော့သူအားဒါလည်းမလုပ်ဘူးဟုတ်တယ်မလားဆိုတော့ဒီနေ့ဒီညမှာကျွန်တော်တို့ကပူပေါင်းပါကရုဏာမှာဆိုင်ကိုရီလိုက်တဲ့စာလေးတစ်ချောင်းပုံပို့လိုက်တဲ့ပုံလေးတစ်ပုံဟာအဖွဲ့ကြီးတို့အများကြီးအားရင်ဖြစ်တယ်ဒီချက်ကိုကျွန်တော်တို့ကနားမလည်ဘူးဆိုရင်ရလမရဘူးအဲ့တော့ကျွန်တော်နောက်တစ်ပတ်ရအပတိုင်းလာနိုင်မလားနိုင်ပါဘူး reset တွေလာနိုင်မလားနိုင်ပါဘူးဘာလို့လဲလက်ခုပ်တီးပေးရမယ်လက်ခုပ်တီးပေးတဲ့ယုံနဲ့တိတ်ချီရနိုင်တယ်ဟုတ်နော်ကြံတာတော့မပြောင်းပြောတော့ okay ပြီးွားရင်ကျွန်တော် one join နေစီမောမှာတက်ပြီးတော့ share လုပ်ပေးတာတော့ project ကြောင်းနေမျှော်ပေးတာဒါကတော့ကျွန်တော် meeting ခန်းမကြီးထမ်းမှာခုနကဒါပညာသင်ပေးတယ်ပြီးွားရင် upgrade ဝင်လုပ်တယ် one လို့ပေးလို့မလိုဘူးလားပြညာသိမငုံထုတ်ထိုင်နေခရစ်တီပဲနေရဆိုရင်ကျွန်တော်တို့ကအဲ့ဒီပွဲအနှစ်သာရကိုမရရှိဘူးဟုတ်လားကျွန်တော်ပူပေါင်းပေးရတယ်နော်ပြီးွားရင်လည်းအားပေးအားထုတ်နေကိုမပြောနိုင်ဘူးဆိုရင်ကိုဘာလို့ရလဲလက်ခုပ်ဝိုင်းတီးပြီးလို့ရတယ်ဟုတ်တယ်မလားဒါဒီနေ့ online နဲ့ပဲလို့လို့ offline ပဲလို့လို့ online နဲ့လုံးမဆွေးနေကျွန်တော်တို့က online ပေါ်မှာဂရုတမကျွန်တော်တို့ leader တွေမျှဝေပေးတယ်ကျွန်တော်တို့ပြီးလို့ရတဲ့ကြာကျွန်တော်တောင်းဝင်မဟုတ်ဆိုရင်စာရေးပြီးလို့ရတယ်စာဝိုင်းဖတ်လို့ရတယ်အောက်ကနေပြီးတော့အဲဒီနေ့ထောက်ခံချက်လေးလေးအရင်တော့မတော်ပါတယ်ဟမ်လုံးပြီးလို့မရဘူးလားအသေးလေးလေးပို့ပြီးလို့မရဘူးလားဒီလိုလေးလုံးလိုက်ယူနေတဲ့လူတစ်တီကဘာတွေလုပ်နေပါလဲ။ဘာဖြစ်လဲ။ကိုယ့်ရဲ့လုံဆောင်ချက်တကယ်လို့10ယောက်ပူပေါင်းပြီးလုပ်မယ်ဆိုအဲ့10ယောက်ရဲ့အားကိုရရှိစေတယ်။100ပူပေါင်းရင်100ရဲ့အားကိုရရှိစေတယ်။လိုက်လို့မရနိုင်လား။လိုက်လို့မရနိုင်ဘူး။ Okay ။ဒီနေ့ပြောပြပြီးတဲ့ချက်ကတော့ဒီအချက်လေးပဲเนาะအားလုံးမနေတာအချက်လက်ကတော့ပြီးွားပြီ။ဆိုတော့ဒီအရာလေးကိုလိုက်လို့ပေးတဲ့ယုံနဲ့ဆက်ဆက်မောစီဝိုင်းမှာအောင်မြင်ပါတယ်။ဟုတ်တယ်နော်။ Okay ဒါကတော့ system ဆိုတဲ့အရာတစ်ခုကိုကျွန်တော်တို့ဘာကြောင့်เนาะဒါဘာကြောင့်ပူပေါင်းတင်တာလဲလေပြီးွားရှင်ဘယ်လိုလုပ်ရလဲဆိုရဲအချက်လက်ကိုအခြေခံပြောပြပေးသွားတာဖြစ်ပါတယ်ပညာရကြလားရပါတယ်โอเคပြန်သုံးချမှာလားရပါတယ်
ဒီနေ့တီးလိုက်တဲ့အရာတွေကကျွန်တော်အချက်လက်တွေကတော့အများကြီးပဲအဲ့ဒီထဲမှာတစိတ်စိတ်ထွေးတစိတ်စိတ်ပညာရတယ်ဟုတ်တယ်နော်ဒီနေ့တင်လိုက်တဲ့အရာတခုမှရေးထားတဲ့အရာရှိတယ်ဓာတ်ပုံရိုက်ထားရှိတယ်တစိတ်စိတ်ထွေးတစိတ်စိတ်ပညာရတယ်ကျွန်တော်တင်လိုက်တဲ့အရာဒီနေ့ပဲနားထောင်ပြီးတော့မေးသွားမှာလားဒီအရာကိုကျွန်တော်တို့ကလက်တွေ့ကြကြကျင့်သုံးပြီးတော့အမြဲတမ်းလှုပ်ဆောင်ရတာဖြစ်ပါတယ်โอเคဒီနေ့နေ့ပိုင်းအတွက်လာရောက်အားပေးတဲ့နော်ဒါပညာရေးလက်နှစ်ခါတနေ့ကုန်တင်လိုက်တဲ့ကြောင့်ခေါင်းတွေလည်းပူပါပြီလားโอเคว่าอย่างนั้นมาเจตุติมาได้อกุโลမျိုးปาวินปูปองပြီးတော့เนาะဒါအားပေးအားမြောက်လေးလုပ်ပြီးတဲ့အတွက်เนาะဒါလာတင်ပြီးတဲ့သူတွေလည်းအရင်เจตุတင်နေဝန်အောင်စီစဉ်มาเนาะဒါဆိတ်ရှိတီးခန့်သွားနေနားထောင်ပြီးတဲ့မိသားစုဝင်တွေလည်းအရင်နှမเจตุတင်มาတယ်เนาะဒါအခက်ခဲတွေကြားတဲ့နေပြီးတော့ဒီစီမြေပေါ်မှာရောက်လာတဲ့အတွက်ကြောင့်အမားလေးရှင်ရောခွလို့ပေးနိုင်လားဆက်ဆက်မောစီဝိုင်းมาအဲ့လိုအကောင်းပြင်စိတ်ရှိအောင်နေအောင်မြင်နိုင်တယ်โอเคအရင်နှမเจตุတင်มาတယ်ဒီနေ့ညနေပိုင်းအတွက်เนาะဒါအထူးနှမเจตุတင်มาတယ်အမစီတောင်ထက်ညမချောလေးကိုမိုင်းအပါလေခင်ဗျာโอ้อคานาควဲทอมาลามดิอัมซีดาดิลောက်คานาโกอจีล้วนจินวาโอ้อากาไอพลาอเป็ดเวมะฮอล่ะโอ้โอ้สมอเนี่ยนิสเนี่ยซวาอะเรติบิล่ะติบิเปลี่ยนลอกมาล่ะติจาลอล่ะเฮ้อัจฉะละတွေကအများကြီးပဲဒါပေမဲ့လိုက်ပြီးတော့တွင်းနိုင်တဲ့သူလည်းရှိတယ်လို့မတွင်းနိုင်တဲ့သူလည်းအများကြီးပဲရှိတယ်ဒီနေ့ပညာရက်ကတစ်ခါတင်ရောက်နေမမီလို့လားမမီလို့ဒါပေမဲ့စိတ်ချလေ Success Small Company မှာနီးစနစ်တယ်နီးစနစ်တယ်ဒီပညာရက်ကိုဘယ်နေရာမှာပြန်ကြည့်လို့ရလဲဟောဝါပါပြလိုက်တာအာမဆူလိုက်ဝင်ရဲ့ YouTube channel မှာလည်းတော့ရောက်ပြီးတော့ကြည့်ရှုလို့ရသလိုဝါ home project မှာလည်းနောက်တစ်ချိန်ပြန်လည်ပြီးတော့မှကြည့်ရှုသင်ယူလို့ရသေးတာဖြစ်ပါတယ်ပညာရက်တိုင်းပညာရက်တိုင်းမှာတစ်ချိန်နားထောင်ရုံနဲ့ဘယ်တော့မှနားမလဲပါဘူးအချိန်ဖန်များစွာနားထောင်မှသာလေမိတ်ဆွေလုံနိုင်မယ့်အရာကိုတွေးနိုင်မှာဖြစ်ပါတယ်ပြန်လည်သင်ယူမလားโอ้ MC ก็เลยยงจีบาร์เมษวยรออารมณ์ดีนี่มาปัญญาฤยงจีหมู่ฤยอซ้ออาฤยอนิสนิยะอาจารย์ญาฤยก็อารมณ์ติชิตัวพี่ဆိုရင်เมษวยรออารมณ์ปัญญาฤเนี่ยအတူတူပြန်လဲပြီးတော့လက်တွဲလောက်နိုင်မယ်ဆိုတာကိုယုံကြည်ပါတယ်မိမိကိုယ်ကိုပညာฤအစွမ်းကိုသင်လိုက်တဲ့အတွက်လက်ခောက်တန်ကြဲကြဲလေးပါရှင်โอ้ဒီနေ့ပညာฤလာရောက်ပြီးတော့သင်ပြပေးသွားတဲ့လီတာကြီးတို့လည်းလက်ခောက်တန်ကြဲကြဲလေးပါရှင်မနေ့ပြန်ပါနေတော့ပါနေတော့ပါလို့လေဟုတ်လို့လားအိမ်မအဲ့တော့မဟုတ်ဘူးလားဟုတ်လို့လားအေးမနေ့ပြန်ကြရင်တနည်းကိုနေနေဆိုရင်လူဦးရေဒီတစ်ခါလုံးပြည့်အောင်ခေါ်မယ်မဟုတ်လားအများကြီးဖိတ်ခေါ်ပြီးတဲ့ပြည့် War Home Project မှာရောကိုတောင်းလိုက်တဲ့နိုင်ငံရေးချမ်းမှရှိတဲ့သူတွေလက်ထောင်ပါဦးတောင်းလိုက်နိုင်ငံရေးချမ်းโอ้โหตะคาลอมเด้อซอยว้าโฮโปรเจกต์มาลูเยอยากตะทองขอเบ่มาหรอล่ะนั่นโตทวาดโลเวขอเบ่มาหรอล่ะเออมะเนี่ยลายกพี่แล้วตื่นปะไปแม้ก๋องซองนี่ก็ဆိုရင်လဲအရှမ်းကုန်မတော်တဲ့ก๋องซองနေဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံတကာကကြည့်ရှုနေကြတဲ့စီးပွားရေးမိတ်ဆွေများကလည်းမနေ့ပြန်တင်တာမှာအားလုံးပါဝင်ပူပေါင်းပြီးတော့တင်ယူဖို့အတွက်တိုက်တွန်းလို့ဆိုချင်ပါရဲ့အပြင်မှာလာရောက်ပြီးတော့မှတင်ယူတဲ့မိတ်ဆွေများကလည်းဒီနေ့ကိုရရှိသွားတဲ့ပညာရတဲ့နဲ့အတူတူလက်တွဲကြကြနဲ့ပညာရတဲ့ပြန်လဲလှုပ်ဆောင်ပြီးတော့မှလီတာကြီးတဲ့လိုမျိုးပဲအောင်မြင်မှုတဲ့တစိမ့်မီတစိမ့်တစိမ့်မီတစိမ့်အားလုံးရကြပါစေလို့ပြောရင်းနဲ့ဒီနေ့ training အစီအစဉ်ကိုဒီမှာနေမယ်မိကောချချင်ပါတယ်ရဲ့ချင်းသေးထိုးပေါ့ပေါဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီအိမ်မက်တွေတကယ်ရောက်ခဲ့ပြီယုံကြည်ချက်သူရည်မှန်ချက်သူမိသားစုတစ်ခုကဘာမြေတစ်ခုက success more success moreดูเพียงแต่มันมีแต่เนื้อโซ่ success more success more need to me so zero my hero everyone can be zero to heroThank you.
ပြာကူညီဖေးမအောင်ပွဲရလက်တွေအတွက်မှန်ကန်တဲ့နှီးစနစ်နဲ့လောကလာစင်ကြမယ်ယုံကြည်ချက်သူရည်မှန်ချက်သူမိသားစုတစ်ခုကပါမြေတစ်ခုကဆက်ဆက်မောဆက်ဆက်မောအတူတန်တမ်းမနေတဲ့မြင်ဆုံးဆက်ဆက်မောNeedu maso zero my hero Everyone can be zero to hero Success more Success more Tu tentas mener de tenir son Success more Success more Needu maso zero my heroOne can be zero to hero we are success more we are success more Nga do ha nga do ha success more Nga do ha nga do ha success more Pura pura success more Pura pura success moreSuccess more. Success more.